okay ကျမတို့အခုအချိန်ကနှုတ်ခဘတ်တော်ကိုအတူတူကကြည့်ရှုရမယ့်အချိန်ဖြစ်တယ်အာမင်အဲ့တော့ကျမတို့နှုတ်ခဘတ်တော်ကိုဒီနေ့မှာနှုတ်ခဘတ်တော်အကြောင်းကိုနှုတ်ခဘတ်တော်ထဲကနေပြန်ပြောသွားခြင်းတာဖြစ်တယ် okay အချို့အားဖြင့်စဉ်းစားမယ်ဆရာမပြောတာလေနှုတ်ခဘတ်တော်ရဲ့အကြောင်းကိုနှုတ်ခဘတ်တော်ထဲကနေဒီကျမ်းစာအုပ်တွေကနေကျမပြန်ပြီးတော့ပြောသွားခြင်းလေကျောင်းကဒီတစ်လုံးမှာ salary 136ကိုလေ့လာတဲ့အခါမှာတကယ်ပဲဖခင်ကဒီနှုတ်ခဘတ်တော်ထဲကနေဘလောက်တောင်မှဒီသူ့ရဲ့နှုတ်ခဘတ်တော်ကို တံ bool ทာပြီးတော့ကျမတို့ကိုအတ္တဓာထဲမှာအတ္တရှင်စေခြင်းလေဆိုတဲ့အရာကိုကျမမြင်တွေ့ရတာဖြစ်တယ်အဲ့ဒီအခါမှာ ကျမအထင်မှာအရင်မစိန်ခုံမှုဖြစ်တယ်ဖခင်ကြီးကကျမကိုစကားပြောတယ်နှုတ်ခဘတော့ကိုပုတ်ချဖို့ရန်စကားပြောတယ်နှုတ်ခဘတော့ကိုဘလိုမျိုးပုံစံနဲ့အလေးနဲ့ထားရမလဲဘလောက်ထိတောင်အလေးနဲ့ထားရမလဲဘလိုမျိုးပုံစံနဲ့ကျမတို့အသက်တာမှာကင်ဆွဲပြီးတော့သွားရမလဲဆိုတဲ့အရာတွေကိုဒီနေ့မှကျမဝင်ငှတ်သွားကြတာဖြစ်တယ်ကျမယုံကြည်တယ်မိ쇠အသက်တာကိုလည်းဒီနှုတ်ခဘတော့ဟာစိန်ခုံမှုဖြစ်စေလိမ့်မယ်လို့ကျမအထူးပဲယုံကြည်တယ်အဲဒါ7136ကိုလှန်ထားပါရှင်းနိုင်လို့ရှိရင်အဲ့ဒီကျန်းစာကိုတော့ဖွင့်ထားစေခြင်းနဲ့ ဖုန်းနဲ့ပဲသင်ချင်တယ်ဘယ်မဟုတ်ဘဲနဲ့เนาะကျမတို့ teacher notes မှထားစေချင်တယ် highlight pen နဲ့ရှိတယ်ဆိုရင်ယူထားစေချင်တယ်ဘာကြောင့်လဲဆိုတော့ကျမတို့ဒီနေ့မှာ bible study အတူတူလုပ်သွားမှာဖြစ်တယ်ကျမ်းစာတွေကျမတို့ဖတ်သွားမယ်ပြီးတော့ကျမတို့အဲ့ကျမ်းစာတွေထဲကနေပြီးတော့ကျမတို့ကိုယ်တိုင်းအတွက် application တွေကျမတို့ယူသွားမှာဖြစ်တယ်အမေအဲ့တော့ဒီ challenge 136ကကျမ်းစာထဲမှာအရှိဆုံးကျမ်းစာဖြစ်ပါတယ် နော်စာလန်ကျန်းကကျန်းစာတွေမှာအရှိဆုံးကျန်းစာဖြစ်တယ်။အဲ့ဒီစာလန်ကျန်းထင်းမှာမှစာလန်136ကအရှိဆုံးအခန်းကြီးဖြစ်တယ်။အခန်းကြီးပေါင်း136ခန်းရှိတယ်။ဟွာအများဆုံးဖြစ်တယ်သူက။နော်အဲ့တော့ဒီအခန်းကြီးတွေမှာအဆကနေအဆုံးဟာနှုတ်ကပတ်တော်နဲ့ပတ်သက်ပြီးတော့ပဲရေးထားတာဖြစ်တယ်။ အဲ့တော့ဖရဲရဲ့နှုတ်ကပတ်တော်နဲ့ပတ်သက်ပြီးဒီကျမ်းစာကရေးထားတယ်။အဲ့တော့ဒီကျမ်းစာမှာကျမတို့မမြင်ရတဲ့လေဆိုလို့ရှိရင်เนาะဆလတ်ဟာဖရဲတင်ကိုချီးမွမ်းဖို့အကြောင်းပြောထားတဲ့အရာဖြစ်တယ်။အဲဒီဆလတ်တေး26ကတော့ဖရဲရဲ့နှုတ်ကပတ်တော်ကိုအလေးမြတ်ထားဖို့ရန်တော့ပြောထားတာဖြစ်တယ်။အဲ့တော့ကျမတို့ရဲ့အသက်တာထဲမှာချီးမွမ်းခြင်းအသက်တာလဲရှိရမှာဖြစ်တယ်လို့ဖရဲရဲ့နှုတ်ကပတ်တော်ကိုတည်ခြင်းအသက်တာလဲရှိရမှာဖြစ်တယ်။ အမေအဲ့တော့ဒီမှာဆာလန်တဲဆက်ကိုမတော်ခင်အရင်ဆု स स ံးကျမနော်တုတ်တန်ချံအခန်းကြီး29ကိုအရင်ဆုံးကြည့်စီခြင်းနဲ့တုတ်တန်ချံအခန်းကြီး28အငယ်9ကိုဖတ်ကြည့်ရအောင်တရားမနာလွေးသွသောသူသည်ဆူတောင်းသူလေသူဤပတ္ထနာစကားသည်ဆက်ဆုပ်ယွန်းရှာဖွေပြီအဲ့တော့ဒီကျမ်းစာထဲမှာ တရားမနာဘဲနဲ့ဆုတောင်းနေသူကတဲ့သူရဲ့ဆုတောင်းခြင်းကဆက်စုပ်ယွံရှာဖွေဖြစ်တယ်အတိတ်ဘဲကဘာလဲဆိုရင်နှုတ်ကပတ်တော်မရှိဘဲနဲ့ဆုဝဲတောင်းလို့မရဘူးဖြစ်တယ်နှုတ်ကပတ်တော်မရှိဘဲနဲ့ဆုတောင်းနေဆိုရင်တော့တို့တို့ဒီဆုတောင်းတဲ့အခါမှာအလိုတော်နဲ့ညီတဲ့ဆုတောင်းခြင်းတွေကိုတောင်းနိုင်မှာမဟုတ်ဘူးလို့ဒီတုတ်တန်ကျန်းကနေပြောထားတယ် အဲ့တော့ကျမတို့အသက်တာမှာချီမချင်းသက်သက်ရှိဖို့လိုတယ်ဆူတောင်းချင်းသက်သက်ရှိဖို့လိုတယ်ဒါပေမဲ့အဲ့ဒီနေရာနှိမ့်ပေမရသေးဘူးဖြစ်တယ်ကျမတို့ဒီတကယ်အရာခတ်သိရင် foundation ဖြစ်တယ်ဖခင်ရဲ့အလိုတော်ဖခင်ကဘသူလေးဆိုရဲအရာကိုကျမတို့ကိုပြတတ်မယ်ဒီနှုတ်ကပတ်တော်ရှိဖို့ရန်အတွက်လိုအပ်တယ် အမေ error <ion> န <up PS 4> <s Bond i> ှုတ်ကပတ်တော်ကကျမတို့ဘဝမှာ foundation ဖြစ်တဲ့အရေးကြီးတဲ့အုတ်မြစ်တစ်ခုဖြစ်တယ်။အဲတော့ဒီ Salentia 36ကဒီနှုတ်ကပတ်တော်နဲ့ပတ်သက်တဲ့အရာကို Salentia က तू ဘလော့တောင်မှနှုတ်ကပတ်တော်ကိုချစ်မြေလို့ဆိုတဲ့အရာအကြောင်းကိုဖော်ပြထားတာဖြစ်တယ်။ Salentia အဲ့သူ့ရဲ့ဘဝရဲ့အနိုင်အမြင့်အတက်အကျအချင်းကြီးခက်သိမ်းမှသူဟာနှုတ်ကပတ်တော်ကိုချစ်တဲ့သူဖြစ်တယ်။ ညကမှန်မာတို့ကျမတို့ဘဝရဲ့အနိုင်အမြင့်အချင်းနေခတ်သိမ်းမှာကျမတို့ဒီနှုတ်ကပတ်တော်ကိုချစ်ဖို့လိုတယ်ဦးစားပေးဖို့ရန်တို့လိုအပ်တယ် salenciai အကြောင်းကိုကျမတို့ဒီမှာကြီးကြီးမဲစွွင့်ရင်ကျမတို့အတူစမ်းစာဖတ်သွားမယ်เนาะအဲ့တော့ပထမအုပ်ဆုံးเนาะ salenciai က salentia 39အငယ်162မှာဘာပြောလဲဆိုရင်ဖတ်ရအောင်လက်ရအုပ်စာများကိုတွေးရတကိတ်တို့ဗျာရိတ်တော်စကားကြောင့်အကျေနော1မြောက်ပါဤ salenciai ဒီနှုတ်ကပတောကြောင့်မဖြစ်တယ်လေ1မြောက်တယ်လို့ပြောတယ်သူဟာနှုတ်ကပတောကြောင့်ပျော်ရွှင်တယ် အဲ့ဒီပြင်နှုတ်ထကြံဆောင်မှာငွေ165မှာတရားတော်ကိုနှစ်တသောဒုရိုလ်၌ကြီးစွာသောဉာဏ်ဝဋ်ချင်းရှိပါ၏။သူတို့စိတ်ပြက်ခြင်းသူတို့စိတ်ပြက်เสียအကြောင်းမရှိပါ။အဲဒီပင်ကပါလေနှုတ်ကဘတောကြောင့်ဉာဏ်ဝဋ်ချင်းရှိတယ်လို့ဆန္ဒန်เสียကပြောထားတယ်။နှုတ်ကဘတောကြောင့်ဝမ်းမြောက်ခြင်းတူရှိတယ် นกุเปตโตเจ้าเหง็ดแตชินตุရှိတယ်အဲ့ဒီပြင်ထပ်ဖြတ်ကြည့်ရအောင်มุทธาสကားကိုจ้าပြင်းย่นชาပါဤเตียวโรโกกะนิตตะပါဤအဲ့ဒါတနည်းအားဖြင့်ပြောရမယ်ဆိုရင်သူဟာအထဲထဲမှာจ้าပြင်းย่นชาတယ်ဆိုအထဲထဲမှာย่นชาပွေတဲ့စိတ်ဖြစ်တယ်။ဘာကြောင့်လဲ?นกุเปตโตကိုမချစ်ဘဲနဲ့มุทธาสကားကိုจ้าရတဲ့အခါမှာသူအထဲထဲမှာစိတ်ဆိုးတယ် ယောရှာဝဲစက်နလုံးသာဖြစ်မိတယ်လို့သူကပြောထားတယ်။အဲ့ဒီပြ not attendance တပိုက်ကိုကျမတို့ဖတ်ကြည့်မယ်ဆိုရင်အငဲ158မှာသစ္စာမရှိသူသူတို့ကိုအစနုတ်ဒီမြင်ရစိတ်နာပါဤအကြောင်းမူကသူတို့ဒီဗျာဒိတ်တော်စကားကိုနားမထောင်မဲနေကြဤဘာဖြစ်လဲ तू စိတ်နာတယ် ဘောဆိုင်နာလေနှုတ်ကပတ်တော်ကိုနားမထောင်နေသူတွေသစ္စာမရှိတဲ့လူတွေကြောင့်မလို့သူထဲထဲမှာစိတ်နာခြင်းမှုဖြစ်တယ်ဟိုကြည့်သေရဲ့ခံစားချက်တွေဝမ်းမြောက်ခြင်းငြိမ်သက်ခြင်းနော်ရွှင်ရှားခြင်းဘောအဲ့ဒီအပြည့်ပြသူစိတ်နာခြင်းတရားရဲ့အလုံးအဘားကြောင့်ဖြစ်နေလေနှုတ်ကပတ်တော်ကိုသူသိတဲ့အတွက်နှုတ်ကပတ်တော်ကိုချစ်တဲ့အတွက်ကြောင့်ဖြစ်ပေါ်နေတဲ့ခံစားချက်တွေဖြစ်တယ် အဲ့ဒီမြန်မာတပတ်မနော်အငွေ143မှာဆိုရင်လေစေးရညိုးငွေချင်းတို့ရောက်တော့လေပြညတ်တော်တို့ဒီအကျွန်မွေးလေော်ရဖြစ်ပါဤသူဝမ်းနေတဲ့အချိန်စေးရညိုးညင်းနေဆိုတာသူဝမ်းနေတဲ့အချိန်မှလည်းပဲနှုတ်ကပတ်တော်ဒီသူရင်မွေးလေော်ရဖြစ်တယ်အချိန်တိုင်းမှာသူဒီနှုတ်ကပတ်တော်တွေမှာမွေးလုံနေတယ်ပျို့တဲ့အချိန်မှမဟုတ်ဘူး စီရဲတဲ့ချိန်ညဉ့်ဉေနဲ့ချိန်ဝန်းနေတဲ့အချိန်မှလည်းနှုတ်ကပတ်တော်ထဲမှာပဲသူဟာနေထိုင်နေရှင်သန်နေသွားလာတာဖြစ်တယ်။အဲ့ဒီအချိန်ငွေ120မာကိုရောကိုထိုင်းလက်တစ်ဖြစ်အစနုတ်တီချက်တိမွေးညင်းထ၍စီနိုမ ూర్ ချက်တိုမှကြောက်ပါ၏။အော်သူဘာဖြစ်တယ်လေထိုင်းလက်နေကြောက်ရွံ့နေကြောက်ရွံ့နေခံစားချက်ဖြစ်ပေါ်တယ်။ဘာကြောင့်လဲနှုတ်ကပတ်တော်ကြောင့်ဖြစ်တယ် နိုကိုဘက်တိုကြောင့်ဝမ်းမြောက်တယ်လို့တစ်ဖက်မှာလဲနှုတ်ကိုဘက်တိုကြောင့်ငြိမ်သက်ခြင်းရှိတယ်လို့တစ်ဖက်မှာလဲပဲနှုတ်ကိုဘက်တိုကြောင့်ကြောက်ရွံ့ခြင်းရှိတယ်ထိတ်လန့်ခြင်းရှိတယ်လို့ဒီကျန်းစာမှာဖော်ပြထားတာဖြစ်တယ်ဆာလန်စီယာကသူရဲ့ခန်းစာချက်တွေအကုန်လုံးကနှုတ်ကိုဘက်တိုအသေးမှဖြစ်ပေါ်နေတယ်အဲ့ဒီပြင်ကျွန်တော်တို့တော့အငင်း53မှာတရားတော်ကိုစွန့်ပယ်တော့အာဓမလူတို့ကြောင့်အကျွန်ုံ၌ပူလောင်ဆွေးလန့်စေရှိပါ၏ အ deity ကဘာလဲအထဲထဲမှာရင်ပူတယ်တဲ့ဘာကြောင့်လဲဆိုတော့နှုတ်ကပတ်တော်ကိုစွန့်ပယ်နေလူတွေကြောင့်သူအထဲထဲမှာပူပင်နေလို့ပြောထားတယ်ဟာနောက်ဘင်းကျမတို့136မှာငွေတုံး136မှာသူတပါတော့ဒီတရားတော့ကိုမဆောင်တော့ကြောင့်ကျွန်တော်မျက်စိတော့မှာမျက်ရည်ဒီမျက်ကြေတို့စီးပါဤဟောသူဘာဖြစ်လဲမျက်ရည်တောင်ကျတယ် one day lone အတွက်ကြောင့်နှုတ်ကပတ်တော့ကိုလူတွေပေတဲ့အခါနှုတ်ကပတ်တော့ကိုပေတဲ့လူတွေနဲ့အလုအလုရတဲ့အခါနှုတ်ကပတ်တော့ကိုပေတဲ့လူတွေဝန်းကျင်မှာသူနေရတဲ့အခါမှာမျက်ရည်တောင်ကျတယ်စိတ်ပျက်စရာကောင်းလေလို့သူမြင်မိတယ်တဲ့ကျမတို့ node တခုဖတ်ကြည့်အောင်ငွေ20မှာစီးရင်တော့ mutual တော့ကိုအစင်မပြတ်တောင်းတတော့အဖြစ်အကျနှောင်းဤစိတ်နှလုံးကြေကွဲရရှိပါ၏နှုတ်ကပတ်တော့ကိုသူလုံးချင်လုံလုံ นกลงตามาจีกวยดิสิ่งเนี่ยเนาะตะเกโกแหน่ชาดิสิ่งเนี่ยเนาะสางงัดดิสิ่งเนี่ย तू หาผิดปอเลยเรโลจีจั้นซาก็พอปยท่าราผิดติเอ้อดิมาจมรจี้จิเมซูยดิซาเลนเซียก็เนาะตุ้ยอัตตะจามานกบัดโก तू หาบลาวตองฉิดตะเลยสราวโกมินตรยอะดิจมต้องจีเนี่ยจมเทมมายังไม่สิ่งขอมุผิดดิงาโหบลาวดินกบัดโกฉิดตะเลย နာဂိုနှုတ်ဘတ်တော့ကိုသူလောက်ဆာငတ်တလားနာဂိုနှုတ်ဘတ်တော့ကိုအလောက်တကြီးခံစားချက်ပြင်းထန်ရည်လားနှုတ်ဘတ်တော့နဲ့ပတ်တဲ့ဘင်းကမ इमो ရှင်းရှိလား इमो ရှင်းမပါအောင်ဒီဆိုင်လင်စီအရကရှိတလေဆိုရင်သူဟာနှုတ်ဘတ်တော့နဲ့ relationship ရှိလို့ဖြစ်တယ်ယဉ်နီမရှိလို့ဖြစ်တယ်နှုတ်ဘတ်တော့တို့တူတူကြီးချစ်လို့ဖြစ်တယ် ကျမပြောမယ်တင်ဟာ emotion ဟာနေရာတိုင်းမှာမရှိဘူးတင်တကယ် relationship ရှိတဲ့နေရာမှာပဲတဲ့ emotion ဆိုတာအမြဲတမ်းရှိတယ်အချို့လူတွေကနှုတ်ခဘတော်ဖတ်တာဘယ်တော့မှစိတ်မလုံရှားဘူးသူတို့ကနှုတ်ခဘတော်ဖတ်တယ်ဆိုတာကဘာသာရေးထုံးတမ်းစဉ်လာတစ်ခုပဲဖြစ်တယ်အဲ့တော့ duty ပြီးအောင်လုပ်တာပြင်းပြင်းနဲ့ဖတ်ရတာဘာမှစိတ်မပါဘူးဒါဆိုရင်တော့အဲ့ဒီလူဟာနှုတ်ခဘတော်နဲ့ relationship မရှိသေးဘူးဖြစ်တယ် တမဒီဆလန်စီယာကတော့နှုတ်ကဘတော်နေတုန်နေဟာယဉ်နီးတဲ့မိတ်ဆွေတွေဖြစ်တယ်။နှုတ်ကဘတော်ဘသူချဉ်လုံးလို့သူ့ရဲ့အသေးသေးမှာနာကျင်မှုဖြစ်တယ်ဝမ်းနေမှုဖြစ်တယ်ပျော်ရွှင်မှုဖြစ်တယ်စိုးရိမ်မှုဖြစ်တယ်ထိတ်လန့်မှုဖြစ်တယ်ကြောက်ရွံ့မှုဖြစ်တယ်သူ့ရဲ့အသေးမှာအမျိုးဆုံးသောခံစားချက်တွေအားလုံးဟာဘေးအပေါ်မှာပဲလာပြီးတော့ဖြစ်ပေါ်နေတာလေးဆိုတော့ဒီနှုတ်ကဘတော်မှာပဲဖြစ်ပေါ်နေတာဖြစ်တယ် အဲ့တော့ကျမメージနေဒီနေ့သင်ရခန်းစားချက်တွေအပေးအပေါ်မှာဖြစ်ပေါ်နေလေကျမတို့ငွေကြေးတွေเจ้าမလို့ပဲပူပန်နေကြတာလားဒါမှမဟုတ်ကျမတို့မိသားစုပြည်တနာတွေเจ้าမယ်စိုးရိမ်နေတာလားလာမယ့်အနာဂတ်เจ้าမယ်သင်ပျော်ရွှင်နေတာလားသင်ရဲ့အဲ့လိုဇုံတခုเจ้าမလို့ပဲသင်မျက်နာပြက်နေတာလားဘာဘာအတွက်သင်ခန်းစားနေလေဆာလန်စီယာကတော့ နောက်ခဘတော်ကြခန်းစားနေတယ်ကျမတို့ရဲ့အတက်တာဟာတကယ်နှုတ်ခဘတော်ကိုမျက်နှိုးတဲ့သူတွေဖြစ်တဲ့ဆိုရင်ကျမတို့ရဲ့နှလုံးသားတွေဟာနှုတ်ခဘတော်အပေါ်မှာရှိတဲ့တာဖြစ်တယ်။ hallelujah amen ကျွန်မအပေးရှင်လေဒီနေ့ဒီနေ့မှာသင်ေခန်းစားချက်တွေဟာလောကအရာတွေတွေ့ပဲဖြစ်နေသေးတယ်ဆိုရင်အဲ့လိုပြောလို့မဖြစ်ရဘူးလို့ကျွန်မမပြောပါဘူးသင်မိသားစုရှိရယ်အလားသင်ဟာလုပ်ငန်းတွေရှိတယ်သင်မှာဘဝခရီးသွားရမယ့်အရာတွေရှိတယ် double me you need to start from the beginning နေရအမှန်ကနေပြီးတော့တင်အစားပြုတ်လို့တယ်ဟုတ်လားအဲ့တော့ကျမတို့နေရအမှန်ကနေအစားပြုတ်မှပဲခန်းစားချက်တွေကမှန်ကန်တဲ့ခန်းစားချက်တွေထွက်ပေါ်လာမှာဖြစ်တယ်အဲ့တော့နှုတ်ကပတ်တော်အပေါ်မှာတင်ဟာတင့်ရဲ့နှလုံးသားကိုအရင်ထားမေးဆိုရင်ကျင်တဲ့အရာတွေကလည်းနေရတရားဖြစ်လာလိမ့်မယ်ကျင့်တဲ့အရာတွေကိုတင်ကမှန်ကန်တဲ့အမြင်နဲ့မြင်နိုင်လာမှာဖြစ်တယ်အဲ့တော့ကျမတို့ရဲ့နှလုံးသားကိုအရင်ဆုံးနှုတ်ကပတ်တော်ပေါ်မှာထားရကျမအားပေးခြင်းနဲ့နက်တဲ့အချိန်မှာနှုတ်ကပတ်တော်ကိုဖတ်ပါ နုကိုဘတ်တော့ချပ။နုကိုဘတ်တော့ခန်းစားရတဲ့အတိုင်းခန်းစားပါ။ဥပမာဆိုပါစို့၊ဒီမိသားစုထဲမှာပြက်တနာရှိတယ်။သင်စိုးရင်ရတဲ့အရာအချို့တွေရှိတယ်။ဆိုပါစို့၊အဲ့ဒီအရာကိုပဲခန်းစားပြီးမနှမိုးလဲမထလာပါနဲ့။မနှမိုးလဲဘာအရင်လုပ်ဆီချင်လဲဆို။နုကိုဘတ်တော့ကိုအရင်ဖတ်ပါ။ဒီနုကိုဘတ်တော့လေးကနေတင်ကိုပြောထားတဲ့အရာတွေဘာတွေရှိတယ်လဲ။ န ೋಗ မတောရယာနေတဲ့ကိုညင်တဲ့ချင်းပေးလာနိုင်တယ်တဲ့မိသားဇုပဒနာရီလေးမှာဖယားကင်းတဲ့ကိုဂတိပေးမယ်ငါတင်တဲ့အတူရှိမယ်ငါတင်ပက်ကနေမဆ့မယ်စသဖြင့်အဲ့ဒီအခါမှာဘာဖြစ်လာမလဲဆိုတဲ့ခန်းစားချက်တွေကဒီန ೋಗ ဘတ်တော်အတိုင်းပဲဖြစ်လာလိမ့်မယ် ဘုဘေတော်ကမြင်ခိုင်းတဲ့အတိုင်းသိရဲ့လောကရဲ့အခြေအနေတွေကိုသင်ကမြင်နိုင်လာမှာဖြစ်တယ်။အမေအဲဒီဉိမ့်တချမ်းပြည့်ဟောနေသိရင်မိသားစုအခြေအနေတွေကိုသင်ရင်းဆိုင်နိုင်မယ်၊ခြင်တွယ်နိုင်မယ်။ဟောအကယ်လို့သင်လုပ်ငန်းတွေမှာပြဿနာတွေရှိရင် စောပါဇုတ်တဲ့အလုတ်ချက်ချင်းမရတာဖြစ်ကောင်းဖြစ်နိုင်တယ်။စိုးရင်စိတ်နဲ့ပဲမတွားပဲနဲ့မနှမိုးလေးနဲ့ကနှုတ်ဘတ်တော်ကိုဖတ်ပါ။နှုတ်ဘတ်တော်ကတင့်ကိုယုံကြည်စေခြင်းနဲ့အရာတွေကိုဆက်လက်ပြီးတော့ယုံကြည်ပါ။ဒါကြောင့်ရင်တင့်ရဲ့နေ့ရက်ကမှန်ကန်စွာနဲ့အစပြုနိုင်မှာဖြစ်တယ်။ခြင်းနေ့အရာတွေဟာမှန်ကန်နဲ့ခံစားခြင်းနဲ့တင့်ရဲ့တစ်နေ့လုံးကိုတင်သွ óa နိုင်မှာဖြစ်တယ်။ hallelujah amen အဲ့ဒါကြောင့်မတို့ဒီ silenceia လိုပဲနှုတ်ဘတ်တော်နဲ့ relationship ရှိဖို့ရန်တို့ အေးပဲအကြီးတာဖြစ်တယ်အဲ့တော့ကျမဒီဆာလန်တရာတဆတ်9ဖက်ကြီးရအခါမှာကျမမျက်ယူကြတယ်ဆာလန်ဆရာရဲ့ဖရရဲ့နှုတ်ခဘတော်ကိုချစ်ချင်းကျမတကယ်ပဲလက်လက်နေနေမြင်မိတာဖြစ်တယ်ဘာဖြစ်လို့ဆာလန်ဆရာကိုဖရကဒီလောက်တော့ကောင်းကြည့်ပေးတာလေဒီဆာလန်ရေးတာဒါဝိတ်ဖြစ်တယ်ဒါဝိတ်ကိုဘာဖြစ်လို့ဖရကဒီလောက်တော့ကောင်းကြည့်ပေးပြီးချီးမြောက်တာလေဆိုတော့သူကတကယ်ပဲဖရရဲ့နှုတ်ခဘတော်ကိုတကယ်ချစ်လို့ဖြစ်တယ်ကျွန်မတို့အပေါ်ယံချစ်ချင်းမဟုတ်ဘူးနေနေလေးပဲ ဖ ያ ရဲ့နှုတ်ခဘတော်ကိုတိတာမဟုတ်ဘူးနှုတ်ခဘတော်ကိုတကယ်ချစ်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်ဆိုတော့ကျွန်မမြင်ရတယ်အဲ့တော့ကျွန်မအထင်းမာလေတကယ်စင်ခေါ်မှုဖြစ်စီတယ်ဆလန်စီယာကသူ့ရဲ့အထင်းမာဘာကြောင့်မလို့နှုတ်ခဘတော်ကိုဒီလောက်ချစ်တလေဆိုတော့နှုတ်ခဘတော်ကဘာဖြစ်လဲဆိုတော့ तू တိလို့ဖြစ်တယ်နှုတ်ခဘတော်ကဘာလဲနှုတ်ခဘတော်ကသူ့ကိုဘာပြီးမလဲဆိုတဲ့အရာပို့ तू တဘိုးပောက်သွားတဲ့အတွက်သူ့ရဲ့အမြင် ဘယ်လိုအားရအတွက်ကြောင့်မို့လို့သူကနှုတ်ခဘတကိုချစ်လာတယ်ဆိုတော့ဒီ salary 139ကိုဖတ်ရင်းနဲ့ဒီမှာလိလာမိတာဖြစ်တယ်မြင်တွေ့မိတယ်အဲ့ဒါဒီရာကိုလေကျမနဲ့အတူစန်းစာတွေကိုဖတ်ရင်းနဲ့လိလာသွားရအောင်အာမေအဲ့ဒါကျမနဲ့အတူတူကြည့်ရအောင် salary 139အငွေနှစ်မှာဖတ်ကြည့်ရအောင်တတ်တေခန်းတော်မူချက်ကိုစောင့်၍ကိုတော့ကိုစိတ်နှလုံးအကျွင်မဲရှားတော်သူတို့သည်မင်္ဂလာရှိကြ၏ salary ကဘာဖြစ်သွားလဲဆိုတော့တဲ့မျက်စိမှာ ပွင့်ရောရဲသူနှုတ်ကပတ်တော်ကိုဖျန်းရဲနဲ့နှုတ်ကပတ်တော်ကိုသူရှားရင်းနဲ့ဘာဖြစ်သွားလဲဆိုတော့သူ့ရဲ့အထဲထဲမှာမြင်လာတယ်ဖရဲရဲ့နှုတ်ကပတ်တော်리고ငါအကျွန်းမဲ့ရှားလေလေငါဟာမင်္ဂလာရှိလေလေမင်္ဂလာရှိလေဆိုရုံးမြန်မာစကားပါအင်္ဂလိပ်လိုဆိုရင်တော့ bless ဖြစ်တယ်ကောင်းကြီးခံစားရတယ်နှုတ်ကပတ်တော်ကိုသူရှားလေသူ့တဲ့တဲ့ထဲမှာကောင်းကြီးရလေလေ ဝါးညကမော်မရမိတ်ဆွေတိလာနှုတ်ကဘတော့ကို tempheta တဲ့ကိုဒန်ပေးထားတာမဟုတ်ပါဘူးနှုတ်ကဘတော့ကိုဖယားကနေ့တိုင်းမှကျမတို့ကိုဖတ်ခိုင်းတာဟာကောင်းချီးပေးခြင်းလို့ဖြစ်တယ်နှုတ်ကဘတော့ဟာဖယားရဲ့နှုတ်ကဘတ်တော့ဖယားရဲ့စကားတော့ဖယားသခင်ကဒီနှုတ်ကဘတ်တော့အပြစ်အယားခတ်သိန်းကိုဖန်ဆင်းခေတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျမတို့ကဒီနှုတ်ကဘတ်တော့ကိုဖတ်တဲ့အခါမှာဖယားသခင်ရဲ့အသက်ဖယားသခင်ရဲ့ကောင်းချီးပေးခြင်းကတန်ပေါ်မှာတက်ရောက်လာတာဖြစ်တယ် ဒီလောကကျဖန်စင်းကဖះကအလင်းဖြစ်စေလို့ပြောတဲ့အချိန်အဲ့ဒီသူပြောလိုက်တဲ့အခါမှာအလင်းကဖြစ်လာတယ်ဒီနှုတ်ခဘတော်ကိုတင်ဖတ်တဲ့အခါမှာဒီနှုတ်ခဘတော်ကပြောတဲ့အချိန်သိရင်တက်တာထဲမှာဖြစ်လာမယ်နှုတ်ခဘတော်ကငြိမ်သက်စေလို့ပြောတဲ့အခါမှာသိရင်အထဲမှာငြိမ်သက်ခြင်းရလာမယ်နှုတ်ခဘတော်ကအောင်မြင်စေလို့ပြောတဲ့အခါသိရင်တက်တာထဲမှာအောင်မြင်ခြင်းကရောက်လာတယ်ဒီရာကိုစတယ်ဆရာက ဖလေလေနှုတ်ခက်တော့သူတီလာလေသူငင်တွိပ်လာရလေလေဖြစ်တယ်အဲ့တော့ဒီမှာကျွန်မပြောပြချင်တယ် Salencia 136က Salencia ရဲ့နှုတ်ခက်တော် ਨੇ ပသက်ပြီးတော့သူငင်လဲအငင်ဖြစ်တယ် အဲ့တော့ကျမတို့ဆာလန်တရာ36ကိုကျမတို့ကြည့်တဲ့အခါမှာအဆာလန်ဆီယာကသူထင်တဲ့အကြောင်းကိုရေးထားတာမဟုတ်ဘူးဆာလန်တရာ36ကသူ့ရဲ့အတွေ့အကြုံကိုသူရေးထားတာဖြစ်တယ်ဒါကြောင့်မလို့ကျမတို့ဒီဒီဆာလန်တရာ36ကိုယုံကြည်လို့ရတယ်ဒါဟာဆာလန်ဆီယာကိုယ်တိုင်ရဲ့အတွေ့အကြုံကိုသူရေးထားတာဖြစ်တယ်အဲ့တော့သူကပြောတယ်ငါကောင်းကြီးခန်းစာရတယ်နှုတ်ဘက်တော့ငါအကျွင်းမဲ့ရှာတဲ့အတွက်ငါကောင်းကြီးခန်းစာရတယ်တကယ်ပဲဆာလန်ဆီယာဟာကောင်းကြီးခန်းစာခဲ့ရတယ်သူဟာ သူထိန်ဘဝကနေရှင်ဘီရင်ဘဝဖြစ်လာတယ်ကျမတို့ရဲ့အတ္တတာထဲမှာလေကောင်းကြီးခံစားခြင်းနေဆိုရင်သင်ဘာမှမဟုတ်သေးရင်တော့မာဒီနှုတ်ခဘတော်ကိုအချိန်ပေးပါဒီနှုတ်ခဘတော်ကိုစိတ်နှလုံးအကျွန်းမဲ့နေရှာပါကျမရဲ့အတ္တတာမှာလွန်ခဲ့တဲ့၁၂နှစ်ကကျမဟာမလေးရှားနိုင်ငံမှာလောလာပြီးတော့အလုပ်လုပ်တဲ့ យូយូតាម៉េលងလေးတယောက်ပဲဖြစ်တယ်ចំណាំငွေជាយៗឲ្យများကြီးမရှိဘူးဖြစ်တယ်ឡារេខ மார ោម៉ាเนาะចាក់တော့တဲ့ខាអូវស្ទេភិតသွားတယ်ត ਿਆ មិននេថៃနေទူភិតသွားတယ်មលេស៊ីាနိုင်ငံမှာចំណាំបားបាមិនရှိဘူးតែបិមេចំណាំឌីណុកកបតគោទីលាတယ် နုကဘတောကိုကျမချစ်တယ်နုကဘတောကိုကျမရှာဖွေတယ်အချို့တော်နေနေဆိုရင်ကျမရဲ့အားလဲရည်တွေမှာဆိုကျမတနေကုန်ကြမ်းစာပဲဖတ်တယ်နုကဘတောကိုကျမချစ်တဲ့အခါမှာဖယားတိုင်ေနုကဘတောတွေကပြောထားတဲ့ကတိတော်တွေကကျမရဲ့အတတ်သားတွေမှာပြည့်စုံလာတယ်ကျမကောင်းကြီးခံစားရ အဲ့ဒီမှာယုံက <laughs> ြည်တယ်ဒါဟာကျမကိုရာရဲ့တပ်တွေခံချက်ဖြစ်တယ်တိရင်အသက်တာလေးမ <laughs> ှာလေဖရရားတရင်တကယ်ပဲလုတ်ပေးနိုင်တယ်တိနှုတ်ခဘတော်က <laughs> ိုတကယ်စိတ်နှလုံးအကျွန်းမ <laughs> ဲနဲ့ရှာမဲဆိုရင်အမေအဲ့ဒီပြစားလန်ဆရာကပြောတယ်အငေ၆မှာအကျလို့ဒီပြည့်ညတ်တော်အလုံးစုံလို့ကိုထောက်ထားတော့အခါရှစ်ယောက်ချင်းနဲ့ကင်းလို့ရပါအီးနှုတ်ခဘတော်ကိုသူထောက်ထားတဲ့အခါတဏှီအပ်ပြောရမယ်ဆိုရင်နှုတ်ခဘတော်အတိုင်းသူလိုက်လျှောက်တဲ့အခါမှာနှုတ်ခဘတော်ကဒါကိုလုတ်ခိုင်းတယ် ငါအရင်မလုတ်ချင်ပေမဲ့လေငါထောက်ထားပြီးတော့ငါလုံးလိုက်မယ်။ဟနိုကဘက်တော့ဒါမလုတ်နဲ့လို့ပြောထားတယ်။ငါအရင်နော်လုတ်ချင်ပေမဲ့လေငါမလုတ်တော့ပါဘူး။ငါထောက်ထားမယ်။ငါနှုတ်ကဘက်တော်ကြီးကပြောတဲ့အတိုင်းငါအသက်ရှင်တယ်။အဲ့လိုမျိုးအသက်ရှင်တဲ့အခါငါဟာရှက်ကြောက်ခြင်းမရှိရဘူးတလေ။တလီယာဖင်ပြောမိဆိုအရှက်ကွေးခြင်းနဲ့กินလို့ရတဲ့အခွင့်ကိုရတယ်။ညီကောင်မတော်မတို့လူအချို့တွေဘာလို့အရှက်ကွဲနေလဲသိလား။ ဟာရှင်းလိုက်တာရှင်းလိုက်တာဒုက္ခပါပဲဘာဖြစ်လို့သတို့တတ်တာမှာမှားရွနေဆုံးပြချက်တွေချာမိခဲ့ကြတာလေဆိုတော့ဒီနှုတ်ကပတ်တော်ကိုသူတို့မထောက်ထားလို့ဖြစ်တယ်နှုတ်ကပတ်တော်ဟာသူတို့ရဲ့ဘဝထဲမှာမရှိတဲ့အတွက်ကြောင့်အဲတော့ကျွန်တော်တို့လည်းသတို့တတ်တာမဖြစ်ချင်ဘူးဆိုရင်နှုတ်ကပတ်တော်ကိုချစ်ဖို့ရန်အတွက်လိုအပ်တယ်ဒါဆိုရင်တရားရှက်ကြောက်ခြင်းနဲ့ကင်းလွတ်နိုင်မယ် UBP free လွတ်မြောက်ခြင်းနဲ့တန်ဟာအသက်ရှင်ရတဲ့အခွင့်အရေးမှာဖြစ်တယ်အာမင်ဟာလေလုယာအဲ့ဒီပြင်အငယ်၉မှာဒီလိုပြောတယ်လူပြိုဒီမိမိ도와 လန်းကိုအဘေတို့တန့်ရှင်းစေနိုင်ပါမည်နိဟူမူကနှုတ်ခဘတော်အတိုင်းတည်ပြပြရမည်။သူဟာမန်ကန်နဲ့လန်းကိုရှောင်းနိုင်ဖို့ရန်အတွက်ဘာလို့လဲဆိုတော့နှုတ်ခဘတော်လိုတယ်လို့ပြောတယ်။နှုတ်ခဘတော်အတိုင်းတည်ပြပြမှာပဲကျမတို့ဟာတန့်ရှင်းတဲ့လန်းကိုရွေးချယ်နိုင်မှာဖြစ်တယ်။ကျမတို့တနေ့တနေ့ဘာរីကိုကြည်နေတယ်လေ။ ကျမတို့နှုတ်ဘတ်တော်ကိုမကြည်ပဲနဲ့ကျမတို့တနေ့တနေ့ကြီးတဲ့အရာတွေက Facebook တွေလောကရဲ့တည်ရင်ဒါတွေပဲကျမတို့ကြည်နေမယ်ဆိုရင်ကျမတို့ရဲ့အတွေးခေါ်ရမတန့်ရှင်းနိုင်ဘူးကျမတို့ရဲ့အမြင်တွေမတန့်ရှင်းနိုင်ဘူးဖြစ်တယ် အဲ့မေကျမတို့ဟာနေ့အတိုင်းမှာဒီနှုတ်ခဘတိုကိုကြိ့မယ်နှုတ်ခဘတိုတွေကလမ်းကိုကျမတို့လိုက်မယ်ကျမတို့ရဲ့နှလုံးသားကိုနှုတ်ခဘတိုက <th> းစီခြင်းနဲ့အတိုင်း <th> းမယ်ဆိုရင်တော့ဒါဟာတန့်ရှင်းတဲ့လမ်းကိုရှောက်လန်းနိုင်မှာဖြစ်တယ်။အဲ့ဒါဆာလင်ဆီယာကပြောတယ်ငါဘာလို့နှုတ်ခဘတိုကိုဒလုတ်ရှင်းတလေဆိုတော့နှုတ်ခဘတိုကငါကိုတန့်ရှင်းစီတာဖြစ်တယ်။ဒီနှုတ်ခဘတိုကမရှိဘူးဆိုရင်ငါဟာညဉ့်ဉန်းနဲ့သူဖြစ်နေနိုင်တယ် ဒေဟာဒီနှုတ်ကပတ်တော်ရှိဖို့ရန်တော်လို့ရတယ်။ဒါမှပဲဖခင်အလိုရှိတဲ့တတ်ရှင်းတဲ့ဘဝမှာသင်တတ်ရှင်းနိုင်မှာ။အဲ့တော့အားပေးခြင်းနဲ့နေ့ရဲ့တိုင်းမှာနှုတ်ကပတ်တော်ကိုအသက်တာထဲမှာနေဟာပေးပါ။အာမင်။ပြီးတော့ကျွန်မနဲ့အတူဖတ်ကြည့်ရအောင်။เนาะငွေ24မှာတတ်သိခံတော်မူချက်တို့သည်အကျွန်ုပ်မြင့်လျော်ရာအကျွန်ုပ်တိုင်းပင်ရာဖြစ်ကြပါ၏။အဲ့တော့တနည်းအားဖြင့်ပြောရမယ်ဆိုရင်နှုတ်ကပတ်တော်ဟာသူ့ရဲ့တိုင်းပင်ရာဖြစ်တယ်။ ဒင်ရရဲ့နှုတ်ခဘတူကလူတယောက် ਨੇ စကားပြောတယ်လို့ပဲပြောလို့ရတယ်တဲ့။ဒင်လူတယောက် ਨੇ တိုင်းမင်း ਨੇ ဆိုရပါလေ။အတော်အပြင်းစကားရှိတယ်။ဒီလိုပဲနှုတ်ခဘတူကလေတဲ့။ဆလန်စီယာအတွက်အမြဲတမ်းကောင်းတဲ့အကြံ၄ကိုပေးတဲ့တိုင်းမင်းဖတ်ဖြစ်တယ်။ဒီနှုတ်ခဘတူကတင်အတွက်အလောက်ထိအကျိုးရှိတာဖြစ်ပါတယ်။ဒီနှုတ်ခဘတူကတင်ဖတ်ရဲ့တင်လိုနေတဲ့အကြံဉာဏ်ကောင်းတွေအများကြီးဒီခေတ်ကနေ ရားလာနိုင်လေလုပ်ငန်းနဲ့ဆိုင်တဲ့အကြဉျာဉ်လေးမိသားစုနဲ့ဆိုင်တဲ့အကြဉျာဉ်လေးဒါသမိတွေကိုဘလို့ထိန်းចောင်းရမလဲဆိုတဲ့အကြဉျာဉ်လေးဟုတ်လားကျွန်တော်တို့တွေဘယ်လံကိုလိုက်ရမလဲဆိုတဲ့အကြဉျာဉ်လေးစသဖြင့်ဘေးအရာကိုဖြစ်ဖြစ်နှုတ်ခဘတော်ကလည်းသင်ကိုအကြဉျာဉ်ပေးနိုင်တာဖြစ်တယ်ခတ်တာကကျွန်တော်တို့ကနှုတ်ခဘတော်မှာမမေးဘဲနဲ့လောကကလူတွေစီမာပဲအကြဉျာဉ်တောင်းနေ ဒါနဲ့စာတန်ပြီတော့နှုတ်ကပတ်တော်ကိုအချိန်ပေးရအောင်။ဟာလေလုယာ။အဲ့ဒီပြင်ဆာလန်စီယာကဘာပြောလဲဆိုတော့ငွေ၄၈နှစ်မှာထိုတို့အကြလုတ်ဒီနှုတ်ကပတ်တော်ကိုကိုးစားသည့်ဖြစ်၍ကဲ့ရဲ့သောသူဤစကားကိုခြေစရာအကြောင်းရှိပါလိမ့်မည်။နှုတ်ကပတ်တော်ကိုကိုးစားတဲ့သူကကဲ့ရဲ့တဲ့သူတွေကိုခြေလို့ရတယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်သူများထက်ပိုပြီးပညာရှိတယ်။သူများထက်ပိုပြီးပညာရှိခြင်းလေဆိုရင်နှုတ်ကပတ်တော်ဖတ်ဖို့ရန်တွက်လို့ရတယ်။ Hallelujah. အဲ့တော့နှုတ်ကပတ်တော်မရှိဘူးဆိုရင်ပညာရှိမှမဟုတ်ဘူး။ကျမကတကယ်တန်းတော့နော်အာကြောင်းနေများကြီးပြီးထားတဲ့သူတောင်မဟုတ်ပါဘူး။ကျမတို့ထပ်ပုံပြီးတော့အတန်းပညာအရပုံပြီးတော့မြင့်နေသူတွေအများကြီးရှိပါတယ်။ဒါမဲ့လေကျမအသက်60နှစ်မှကျမသင်ယူစရာဖြစ်လာတယ်။နော်ကျမအမှုတော်ဆောင်တဲ့ခါမှာလူတွေအများကြီးနဲ့ကျမတွေ့ရတယ်။အချို့လူတွေဆိုကျမထပ်ပုံပြီးတော့ပညာရှိသေးတယ်။ဒါမဲ့လေကျမဆီမှာသူတို့ကပြန်ပြီးတော့အကြဉျညာတောင်းရတယ်။ ကျမပြောတဲ့အရာတွေကိုနားထောင်တယ်လက်တွေလိုက်လောက်ကြတယ်ဘာကြောင့်မလို့လဲဆိုတော့ကျမထဲမှာနှုတ်ကပတ်တော်ရှိလို့ဖြစ်တယ်အဲ့ဒီနှုတ်ကပတ်တော်ကကျမကိုပညာပေးတယ်အဲ့ဒီပညာကိုကျမပြန်ပြောပြတဲ့အခါမှာသူတို့တွေဟာဒီပညာအပြင်လက်တွေထုတ်တဲ့အခါအလွန်မဲကောင်းကြည့်ခန်းစာရရယ်ဆိုတော့မြင်တွေ့ရတယ်အဲ့တော့မိတ်ဆွေနှုတ်ကပတ်တော်ကအလွန်ကြီးမားတဲ့ပညာကိုသိဖို့ပေးနိုင်တာဖြစ်တယ် อเมนเอ๊ะเนี่ยน้าตะกุปาပြောเลยโซโลရှင်อิงเอ56มาအကျွန်ုပ်ညိုလင့်စရာအကြောင်းကိုရိုဤจุน၌ထားတော်မူသောနှုတ်ကပတ်တော်ကိုအောင့်မေ့တော်မူပါတရားပြပြောမယ်ဆိုနှုတ်ကပတ်တော်ဟာသူ့အတွက်ပါလေညိုလင့်စရာဖြစ်တယ်ဘာမညိုလင့်စရာမရှိတော့တဲ့အချိန်မှာဆာလင်စယာကလေအချားရားကိုမတောင်းမှုနှုတ်ကပတ်တော်ကိုပဲတောင်းတယ်ကိုရိုတဲ့ညိုလင့်စရာအကြောင်းရှိဖို့နှုတ်ကပတ်တော်လေးတော့ပေးပါကိုရို ဒီနေ့ကျမလို့လေဒီနေ့တင်မညှော်လဲစရာကုန်းနေရင်တော့မှမိတ်ဆွေနှုတ်ခက်တော်ရှိသေးတယ်ဆိုရင်သင်ညှော်လဲစရာမကုန်းသေးဘူးဖြစ်တယ်။တဲ့အချင်းနေတဲ့အရှင်းကိုကြည့်လိုက်ရင်တော့ဘာမှမရှိတော့သလိုပဲ။ဒါမဲ့သင်နှုတ်ခက်တော်ရှိရင်ညှော်လဲစရာရှိသေးတယ်။ဒါပေမဲ့နှုတ်ခက်တော်စီပြန့်လာပါနှုတ်ခက်တော်ကိုပြန့်ဖက်ပါတန့်တော့ခတိတော်ရင်ပါရှိလေ။ဖျားငင်တဲ့မို့ဘာလို့လုံးဖို့ရန်တော့အကျန်စီလေးရှိတလေဆိုတော့ဒီနှုတ်ခက်တော်ကနေစကားပြောမှဖြစ်တယ်။ဒါကြောင့်ဆာလန်စရာကပြောတယ်ကျွန်တော်မြှော်လင့်စရာ အကြကိုလိုချွန်လိုက်ထားတော်မူသောနှုတ်ကပတ်တော်ကိုအောက်မေ့တော်မူပါနှုတ်ကပတ်တော်ကိုကိုလိုသတိရပါကျွန်တော်လေးအဲ့ဒီအရာကိုညော်လင့်နေပါတယ်အာမင်ဟာလေလုယာအဲ့ဒီပြင်အငငး90မှာဗျာဒိတ်တော်အားဖြင့်အကျွန်ုပ်အသက်ရှင်သည်ဖြစ်၍စင်းရဲကိုခံရစဉ်တွင်နှုတ်ကပတ်တော်သည်အကျွန်ုပ်သက်သာရာအကြောင်းဖြစ်ပါ၏ ဆာလံစီရဲ့အသက်တာထဲမှာဘဝဟာအတက်အကျအနိုင်အမြင့်အအများကြီးတူကြုံရတာဖြစ်တဲ့အခုဒီနေရာမှာဆိုလို့ရှိရင်သူရေဘဝမှာစင်ရေးချင်းကိုတူခံရတယ်တကယ်ပဲဟုတ်ပါတယ်ဒါဝိတ်ဟာစင်ရေးချင်းတွေကိုသူအကြိမ်ကြိမ်ခံခဲ့ရတာဖြစ်တယ်သူဘဝတွေမှာရန်သူတွေလိုက်လုပြေးရတဲ့ချိန်တွေရှိတယ်ဒါပေမဲ့အဲ့ဒီကာလတွေမှာစင်ရေးချင်းကိုခံရတဲ့ကာလတွေမှာနှုတ်ကပတ်တော်ဟာသူ့အတွက်ဗားတယ်လေကွန်ဖော့တ်ဖြစ်တယ်တတသားဆရာအကြောင်းဖြစ်တယ်သူကိုနှစ်သိမ့်ပေးတဲ့အရာဖြစ်တယ် မဲဆွေတေနော်မတိကိုကျမအရင်ဝမ်းနေတဲ့ချိန်မှာအမြဲတမ်းနှုတ်ကပတ်တော်ဖတ်တယ် ကျမဘွားမှာအသက်ရှူချလာတယ်လို့ခံစားရတဲ့အချိန်မှာကျမအငြင်းနဲ့နှုတ်ခဘတောဖတ်တယ်။ကျမဘွားထဲမှာဆိတ်ဆင်းရဲဆရာတွေကြုံရတဲ့အခါပိုပြီးတော့နှုတ်ခဘတောဖတ်တယ်။ဘာဖြစ်လဲဆိုတော့အဲ့နှုတ်ခဘတောကအငြင်းနဲ့ကျမကိုအားပီးတယ်။ကျမဘဘူးလေးဆိုတော့အငြင်းနဲ့ပေါ်ပြရတယ်။ကျမကိုချေဆက်လို့ရမယ့်အရာတွေကိုအငြင်းနဲ့ပြန်လေးပြီးတော့အလင်းဖွင့်ပြပေးတယ်။အဲ့နှုတ်ခဘတောကကျမရဲ့တက်တာစရာအကြောင်းဖြစ်တယ်။ဒီနေ့သင်ရတဲ့တက်တာထဲမှာလဲနှုတ်ခဘတောကတင့်ကိုတက်တာစေနိုင်မယ်။ခွန်အားပီးနိုင်မယ်။ဒီဝမ်းနေခြင်းလေးကိုနှစ်သိမ့်ပေးနိုင်မယ်။ဘာဖြစ်လို့လဲဆိုတော့ဖျားကိုယ်တိုင်းကတင့်ကိုစကားပြောမှဖြစ်တဲ့အတွက်ကြောင့် Hallelujah. Amen. အစ ாலை စရာပြောတယ်။ငါနှုတ်ကပတ်တော်ကအရင်ချစ်တယ်။နှုတ်ကပတ်တော်ကငါ့ကိုခံစားချက်တွေအမျိုးမျိုးဖြစ်ပေါ်စေတယ်။ဘာဖြစ်လို့လဲဆိုတော့နှုတ်ကပတ်တော်ကငါ့ဘဝမှာငါစီးရခံရတဲ့အချိန်မှာတက်တာချင်းပြီးခေလို့ဖြစ်တယ်။ Amen. အဲ့ဒီပြင်ကျွန်မနဲ့အတူအငင်း54မှာဖတ်ကြည့်ရအောင်။အကျွန်ုပ်ဧသည်နေရအိမ်တွင်အထုံးဖွဲ့တော်တို့သည်အကျွန်ုပ်တချင်းဆိုရာ อาจารย์ဖြစ်၏အထုံးဖွဲ့တော့ဆိုတာဗာဘာဦးပြောတာလေးဆိုတော့နှုတ်ခဘတော်ကိုပဲပြောခြင်းတာဖြစ်တယ်အထုံးဖွဲ့ဆိုတော့ဖယားသခင်ရဲ့နှုတ်ခဘတော်အဲ့တော့နှုတ်ခဘတော်ဟာဘာဖြစ်တဲ့တဲ့လေသူရဲ့တချင်းဆိုရာဖြစ်တယ်ဒါဝိကတချင်းဆက်တဲ့အခါမှာသူဘေတဲ့အနေနဲ့ဆက်လဲဆိုတော့ဖယားရဲ့နှုတ်ခဘတော်ထဲကနေပဲသူဆက်တယ်ဖယားသခင်သူ့ကိုပြောတယ်စကား၄သူပြန်ပြီးတော့စာလန်နေအနေနဲ့တီကုံးထားတာဖြစ်တယ် ခရီးရနဲ့သူနဲ့ဂျ ारेगा ရလာရယ် revelation အဲ့တော့ညီကိုမောင်မတို့ဖယားတခင်ဟာကျမတို့ကိုတချင်းဆိုးရအကြောင်းရင်းနဲ့အများကြီးဒိဋ္ဌာတာဖြစ်တယ်ဘယ်လိုမျိုးကတချင်းဆက်ရမလဲငါဘယ်လိုမျိုးဖယားတခင်ကိုစကားပြောရမလဲဒီနေ့နှုတ်ကပတ်တော်ထဲမှာဖယားတခင်ကိုပြောပြလို့ရတဲ့အကြောင်းရင်းနဲ့အများကြီးပဲရှိတာဖြစ်တယ်နှုတ်ကပတ်တော်ကတင်းရဲ့တချင်းဆိုးရအကြောင်းရင်းတွေဖြစ်တယ် အမေအ erm mm. ေ mm. းပ no. ြကျမလေးအတူဖက်ကြအငဲတရနဲ့သုံးပါမိနှော်မူချက်တို့ဒီအကျွန်ုပ်အာကောင်နိုင်အလွန်ခြုံကြပါဤခံတွင်းသဲမှာပြာရေထက်တာ၍ခြုံကြပါဤနှုတ်ဘတ်တော်ကဘာဖြစ်တယ်လဲသူတို့ကခြုံမြင်ခြင်းကိုဖြစ်စီရယ်နှုတ်ဘတ်တော်ဒီဒီကျမတို့ဘွားအသက်တာတွေမှာခားနေနေရဤအားလုံးကို ပြန်လေပြီးတော့ခြုံငြိနေတဲ့အရာဖြစ်တယ်။ကေလူသိမ်ဘောရိမှာခါသီးစရာတွေနဲ့များနေတယ်။ဘဝမှာဝန်းနေစရာတွေအတိတ်ကလူတွေတင်ကိုမတရားလုပ်ခဲ့တဲ့အရာတွေကြောင့်ခါသီးစရာတွေရှိနေတယ်။ပဝင်းချင်းချင်းတွေမမြတ်တကြင်ကြောင့်ခါသီးစရာတွေတင်းတပ်တာတွေမှာဖြစ်နေတဲ့စုံရံ အဲ့တော့ကုဘတ်တော့ကပေးကိုချုံမြိန်ခြင်းညင်ညင်ပြံပိမှဖြစ်တယ်။တင်ကို healing healing နဲ့အဝစီရကောင်းတယ်။ကျမဘွားတက်တာလေးမှာအချိန်ချင်း healing ကျမဒီနှုတ်ကဘတ်တော်အပြင်ရတယ်။ spiritual healing เนาะကျမ mental healing လိုအပ်တယ်။အဲ့ဒီအရာအားလုံးသူနှုတ်ကဘတ်တော်ကတင်ကိုချုံမြိန်ခြင်းညင်လေပြီးတော့ပေးနိုင်တဲ့အရာဖြစ်တယ်ဆိုတော့အားလုံးကိုနားလေစေခြင်းနဲ့အကောင်ဆုံးတော့ပြာရည်ဆိုတာက healing depth ပါတဲ့အရာဖြစ်တယ်။အဲ့တော့ပြာရည်ဟာချုံမြိန်တယ် အဲ့ဒီအပြည့်အဲ့ဒီဟာအရာကတွေ့လူတိုရီကိုခံနာကိုလေကျမ်းမာစေတယ်ဒီလိုပဲနှုတ်ကဘတ်တော်စီလေတင်ကိုချုံမြင့်ချင်းပေးပြီးတော့တဲ့ဝိညာဉ်နဲ့တဲ့စိတ်နှလုံးကိုကျမ်းမာစေမှာဖြစ်တယ်အာမင်အဲ့ဒီပြေဆာလန်နော်129အငေတရားနဲ့လေးမှာကိုရိဥပရိတာများအဖြင့်အကျနှုတ်ဒီညံတိုးပွား၍မိဆာလန်ရှိသမျှတို့ကိုမုံးမာ၏ဘာဖြစ်စီလဲညံတိုးပွားစီတယ်မှားရွေးနဲ့လမ်းနဲ့မှန်ကန်နဲ့လမ်းကို ပိုင်ချာတိမြင်နိုင်ပြီးတော့မှန်ကန်တဲ့လမ်းကိုရွေးချယ်ဖို့ရတော့သူ့ကိုတွန်းအားပေးတယ်ဒီနှုတ်ကပတ်တော်ဟာ hallelujah အဲ့ဒါကြောင့်မနောဆက်ဖက်မယ်ဆိုလို့ရှိရင်120တစ်ရာတစ်ဆက်ကိုအငွေ1000မှာနှုတ်ကပတ်တော်ဒီကျွန်ုပ်ခြေရှင်းမှာမိခွက်ဖြစ်ရအကျွန်ုပ်လမ်းခရီးကိုလင်းစေပါဤဘာဖြစ်စေတဲ့လေလမ်းခီးကိုလင်းစေတယ်လမ်းခီးမှာဘေးလမ်းကိုတွွားရမလဲဆိုတဲ့အရာဖော်ပြပေးတယ်အဲ့ဒီမှာတုံးထားတဲ့စကားလုံးလေးကသိကောင်းတယ် মি খবচেটে มีขว่สอเรอะย่ากะมีต๋ายเนะมะตูมีขว่สอรากะเบเว๋หมิญอะเลยซอรอจม๊อรู่หลูเนอะอตุตุตวาดาผิดเตละกะชิมาไกน้าปิรอฉีตละลั้นมาไอ้มีขว่กะเลยอะชิอะตละลั้นเนะเนียโกเมญยาดาผิดเตดีโลเป้หนกกบัตตอกะเลยจม๊อรู่เยบวะลันคยี้มาชิมาตินลั้นยามะฉีล้านไนโหมเมญน่านโบเยนตัอะเมเยะลันปะบีเดเนียเมตลันปะยอดเตตุหม่อดอบูเบตว้าโลตวายะมะมะตี่เรตุมะผิดตอหนกกบัตตอชิลายเย ဒါကြီးအသက်တာကအငြင်းလန်းကိုတွေးမှဖြစ်တယ်။အမေချွဲလူတွေကပြောတယ်အာအဝေးကြီးကိုမမြင်ရဘူးလားကျမပြောကျင်တယ်ဖယားငယ်နှုတ်ခဘတော်တဲ့တဆင့်ချင်းစီတဆင့်ချင်းစီပို့ဆောင်มาဖြစ်တယ်။အဲ့တော့ကျမတို့ကတခါလေကြာလို့ရှိရင်စာအုပ်တအုပ်มาဆိုရင်เนาะအာဥမာဆိုပါဆိုရှေ့တမျက်နှာပြီးဒုတိယတမျက်နှာကိုကျမတို့ကဖတ်มาလေဟုတ်တယ်မဟုတ်လား တဆင့်ချင်းစီပေါ့ဒါမှကျွန်မတို့က봐လို့ရှင်လဲဆိုတော့ဝိတုပတ်တာအကျင့်ပါတော့အရှင်းရမျက်နှာဖုံးနဲ့အနောက်ကဟာဝဲကျွန်မတို့ကနော်ဇသင်းကိုပဲကြိုတိချင်းကြ။ဘုရားခင်တကားလေးကြရင်ကျွန်မတို့ဇသင်းကိုကြုံပေးမသိ။봐လို့လေဆိုဇသင်းကိုတင်ကြိုတိသွားလို့ရှက်တဲ့ရတော်မှာဆိုလို့တင်လို့ရမကြီးမာတဲ့အမှုတွေဘုရားခင်တဲ့ကြိုပေးတင်လည်းတင်ရုံမှမဟုတ်ဘူးဆိုတော့ဘုရားခင်တိပီးသားဖြစ်တယ်။အဲ့တော့ဘုရားကတင်ကိုတဆင့်ချင်းစီပို့ဆောင်มาဖြစ်တယ်။အဲ့တော့အများကြီးတင်မသိရင်လဲကိစ္စမရှိပါဘူး။ သင်တီးရမယ်မနှဖြန်လေးနဲ့သင်ဘာဆက်လုပ်ရမလဲဆိုတဲ့အရာတွေကိုဒီနိုကဘတ်တော်အားဖြင့်သင်ကိုဖရားကစကားပြောမှာဖြစ်တယ်။အာမင်ဟာလေလုယာသင်ခြေရှိမှာမိခွက်ခဲ့တော့လမ်းပြီးတော့လမ်းပြပေးမယ့်သူရှိပီးတာဖြစ်တယ်။အာမင်ပြီးတော့ငွေ131တက်မှာ တတိယခန္တော်မူချက်တော့ဒီအကျွန်ုပ်နှလုံးွှင်လန်းရပြေပြေကိုဥစ္စာအဖို့အစင်အမြဲခံယူပါ၏။ဗာဖြစ်တယ်လေနှလုံးသားမှာဝမ်းမြောက်စရာဖြစ်တယ်။အဲ့ဒီပြင်သူ့အတွအမွေဥစ္စာပြောပါအမွေဥစ္စာအမွေဥစ္စာဆိုတော့ဗာလေသင်ပိုင်ဆိုင်ရမယ့်အရာပဲဖြစ်တယ်။နုကဘတောဟာသင်အတွက်ပိုင်ဆိုင်ရမယ့်အရာဒီနုကဘတောနဲ့မှာဖျားရေးထားတဲ့အရာတွေက လို no <liebe> <pi> ့ဘ <thôi> ုရ no ားသခင်ကတင့်ကို widetilde စီခြင်းရောမဟုတ်ဘူးဘုရားသခင်ကတင့်ကိုပိုင်ဆိုင်စေခြင်းသာဖြစ်တယ်ဟောနော်အာဗြဟံသက်တာမှာဖခင်ကဒီလိုကောင်းကြီးပေးတယ်ဆိုတာတင့်ကိုပြတာအာဗြဟံကိုလှုပ်ပေးတယ်ဆိုတဲ့အရာပဲတင့်ကို widetilde စီခြင်းတာမဟုတ် Information ပဲပေးချင်တာမဟုတ်ဘူးအာဗြဟံရဲ့ကောင်းကြီးတွေကိုလေတင့်ကိုပေးချင်တာဖြစ်တယ်အဲ့ဒါသက်ရဲ့အမွေတင့်ပိုင်ဆိုင်ရမယ့်ကောင်းကြီးမင်္ဂလာဟာလေလုယာအဲ့ဒါဓမ္မကျမ်းရောအဲ့ဒါကိုမ widetilde ဘူးဆိုရင်မ widetilde ဘူးဆိုခံလိုက်ရ မသိဘူးဆိုဘာမှရလိုက်မှာမဟုတ်ဘူးအမွှေးဆိုတာရလို့ရမှန်မသိတဲ့လူတွေကဘယ်တော့မှမပိုင်ဆိုင်ရဘူးဖြစ်တယ်ဒီလိုပဲဖျားပေးထားတဲ့အမွှေးတွေကိုမသိတဲ့လူတွေကအမွှေးကိုပိုင်ဆိုင်ရမှာမဟုတ်ဘူးအဲ့တော့နှုတ်ကဘတော်ကဆာလန်စရာပြောတာတိတ်ကောင်းနေအမွှေးဖြစ်တယ်ငါတို့ပိုင်ဆိုင်ရမယ် အရာဖြစ်တယ် hallelujah amen နှုတ်ဘတော်ရရဲ့ပေးတဲ့ကျမ်းမာခြင်းကကျမတို့ပိုင်ဆိုင်ရမယ့်အရာဖြစ်တယ်နှုတ်ဘတော်ရရဲ့ပေးတဲ့ဂတိတော်တွေကျမတို့ပိုင်ဆိုင်ရမယ့်အရာတွေဖြစ်တယ် hallelujah အဲ့ဒီအပြင်ငွေ165မာတရားတော်ကိုနှစ်သက်တော်သူတို့၌ကြီးစွာသောညီဝချင်းရှိပါ၏သူတို့စိတ်ပျက်စရာအကြောင်းမရှိပါ นกบัตတော်มวยเลียวเรตูวาบาผิดเมเรเลငြိမ်သက်ချင်းရှိမယ်စိတ်ပြည့်စရာကြီးจုံရရင်တော်မစိတ်မပြတ်ဖဲနဲ့ញေဝွက်လိမ့်မယ်ဘာလို့လဲဆို challenge ญาသူကိုယ် rai จုံခဲရတယ်စိတ်ပြည့်စရာအကြောင်းရင်းတူအများကြီးจုံခဲရတယ်ဒါပေမဲ့လေนกบัตတော်ကို तू နေရာပေးတဲ့အခါမှာ तू အထဲထဲမှာငြိမ်သက်ချင်းရခဲ့တယ်အဲ့ဒီအရာကို तू က solo ပြီးတော့ရေးထားတာဖြစ်တယ် hallelujah အဲ့ဒီပြင်ဒီမှာဘာပြောလဲဆိုအငယ် တရာ85မှာအကျွန်ုပ်သည်တန့်ရှင်း၍ကိုရိုကိုချီးမွမ်းပါစေသောစည်ရုံမှုချက်တော့သည်အကျွန်ုပ်ကိုမစကြပါစေသောအော်ဒီကျမ်းစာတွေမှာပြောထားတဲ့အတိတ်ပဲကဘာလဲဆိုတော့နှုတ်ကပတ်တော်ဟာကျွန်ုပ်ကိုအငြင်းနဲ့ကူညီပေးတယ်မစတယ်ဆိုတာဘာလဲကူညီပေးတယ်ဒီသင်တတ္တမှာဖယားသခင်ဟဲ့နှုတ်ကပတ်တော်ကအသက်ရှင်နေတယ်နှုတ်ကပတ်တော်ဖြစ်တယ်ကျမ်းစာကဒီလိုပြောတယ်ဖယားသခင်ဖြစ်တယ်နှုတ်ကပတ်တော်သည် ပြရတဲ့ကိဖြစ်တော့ဘူး။အဲ့ဒ <laughs> ါဒီနိုကဘတ်တော့အသက်ရှင်တယ်။သင်ကကူညီပေးနိုင်တယ်။မသာ သိနိုင်နေ။အဲ့တော့ကျမတို့က Dino Gobetor ကိုအထင်မသေးဘူးလို့ရတယ်။ခုနကကျမတို့ပြောသွားတဲ့အရာတွေအားလုံးကဆာလဆရာရဲ့ဘဝအတတားထဲမှာ तू ဂျုံတွေ့ခဲ့ရတဲ့အရာတွေ၊ तू encounter တဖြစ်ခဲ့တဲ့အရာတွေ။ဖရဲက Dino Gobetor ကိုသူ့ရဲ့ဘဝသက်တာထဲမှာသူစူးစမ်းရှာတဲ့အခါမှာသူဝမ်းမြောက်ချင်းရတယ်။ဖရဲရဲ့ Dino Gobetor ကသူ့ရဲ့အမွေဖြစ်တယ်၊သူ့ရဲ့မျိုးရင်းချင်းဖြစ်တယ်။သူ့ကိုကူညီပေးတယ်။ Wow! အဲ့ဒီလိုမျိုးကျမတို့လည်းခံစားခြင်းနဲ့နှလုံးသားရှိရအောင် အမေငါတို့လေအဲ့လိုမျိုးအတွေ့အကြုံမျိုးငါတို့လေလိုချင်နေငါတို့ရဲ့ခရင်အသက်တာကခင်လေးနှုတ်ဘတ်တော့ဖတ်တယ်ဆိုတာကအာတာဝေအရာတနေ့မှာတခန်းဖတ်ရမယ်ဆိုပြီးတော့နော်သုံးပြထားလို့ဒါဖတ်နေရတာမျိုးမဖြစ်သင့်ဘူးကျမတို့ရဲ့နှုတ်ဘတ်တော်ကိုချစ်တဲ့အရာဒီဆာလန်စရာလိုပဲကျမတို့ဖြစ်နေတဲ့ဆာလန်စရာဘယ်တော့ထိအောင်နှုတ်ဘတ်တော်ကိုချစ်လေးဆိုလို့ရှင်နေညမပြတ်ဆင်ခြင်အောင်မေလိုလို့သူကပြောထားတယ်အလုံးမတ်ပြီလားဆာလန်တက် angle 2มาပြောတယ်เนาะနှုတ်ဘတ်တော်နေညာမပြတ်စင်ကြင်အောင်းမေတော်သူသည်မင်္ဂလာရှိ၏တဲ့ကြည့်သူနှုတ်ဘတ်တော်ကိုဘလန့်ထိစင်ကြင်အောင်းမေလဲနေရောညာရောမပြတ်ဖိနေစင်ကြင်အောင်းမေတယ်ဒါကြောင့်လေးသူဟာဒီလောက်ကောင်းကြီးမင်္ဂလာခံစားရတာ ໂຕ얘ຕະຕ ારે မှာဖွင့်ပြချက်တွေများစွာရှိနေတာဖြစ်တယ်။နှုတ်ကပတိုလ်ဆိုတာကစအောင်တော့ဖတ်တယ်လို့စဉ်းစားစရာကောင်းလိုက်တာမကောင်းလိုက်တာဆိုတဲ့အရာပဲမဟုတ်တော့ဘူး။နှုတ်ကပတိုလ်ကသူ့တော့ပုံကူတယောက်ဖြစ်လာတယ်။တိုင်းမင်ဖတ်ဖြစ်လာတယ်။သူ့ကိုကုညီပေးတဲ့သူဖြစ်တယ်။သူ့ကိုငြိမ်သက်ခြင်းပေးတဲ့သူဖြစ်တယ်။သူ့ရဲ့အမွေအဥစ္စာဖြစ်တယ်။သူ့ရဲ့လမ်းခရီးကိုပြရတဲ့အစ်သူဖြစ်လာတယ်။ဝိုးအာမင်။ဂျမလီအယမ်းအထេរင်းမှာ အဲ့ဒီအတ္တတာမျိုးဖြစ်လာခြင်းနဲ့နှလုံးသားအရင်ပဲဖြစ်ပေါ်တယ်။ဒီမိတ်ဆွေ tin လေးပဲဖြစ်ပေါ်လေးမယ်လို့ကျမအထူးပဲယုံကြည်ရဲ့။အာမင်။ကျမလည်းဒီ salan 139ဆပ်ပြာကျွန်မတို့လေးလာကြည့်မယ်ဆိုရင်မိတ်ဆွေရဲ့အတ္တတာကိုတကယ်စင်ခုံမှုဖြစ်စေလေးမယ်လို့ကျမအထူးပဲယုံကြည်တာဖြစ်တယ်။အဲ့တော့ဒီ salan 136တွေမှာနှုတ်ခတ်တော်ကဘလို့အနေနဲ့ပေါ်ပြတဲ့လေးဆိုတော့တိကျတော်ဖြစ်တယ်လို့။သူက salan 139အแทးမှာပဲ25ချိန်ပေါ်ပြထားတယ် နုကဘတ်ကိုအမျိုးမျိုးတီ129မှာခေါ်ပါတယ်။စီရင်ထုံးဖွဲ့တော်မူချက်လို့ခေါ်တယ်၊ကိုတို့ရဲ့နန်းလို့ခေါ်တယ်။တော့ဒါပေမဲ့အဲ့ဒီအแทမှာပြညတ်တော်ဆိုပြီးတော့ရေးထားတာ25ချိန်ရှိတယ်။အဲ့တော့တမီးအပြစ်နှုတ်ကဘတ်တော်စီဘာဖြစ်လဲ။ပြညတ်ချက်ဖြစ်တယ်။ဒီကျမတို့တိုင်ဆောင်နေတဲ့နှုတ်ကဘတ်တော်ဒီဖရာသခင်ရဲ့ပြညတ်တော်တွေဖြစ်တယ်။ပြညတ်တော်ဆိုတာဘာလဲ။ဖရာသခင်ရဲ့သဘောထားဖြစ်တယ်။ ဖုယားသခင်ရဲ့အလိုတော်ဖုယားသခင်လူသားကိုလိုက်နာစေခြင်း ਨੇ အရာဖုယားသခင်ဟာအမြင့်ဆုံးအော်တော်တီရှိတော်သူဖြစ်တယ်အခွင့်အာဏာရှိတော်သူလူသားရှိသည်မြတ်အထက်ပုပ်ကိုရှိသည်မြတ်အထက်အားလုံးရဲ့အထက်မှာရှိတော်သူဖြစ်တယ်သူဟာသူပြောတဲ့အရာတိုင်းကိုလူတွေကလိုက်နာဖို့ရံအတွက်လိုအပ်တယ်ဘာဖြစ်လို့လဲဆိုတော့ Here is the creator သွားပန်းစင်ထားတော့ดูဖြစ်တယ်အဲ့ဒီအတွက်ပြည့်ညက်တော်တွေဒီ no wonder တော်တွေမှတ်သွင်းပေးထားတဲ့အရာတွေဟာကျမတို့ဘက်ကညီ like နိုင်ရမယ်အရာဖြစ်ပါတယ်နင့်ညီကျမတို့လူအချို့တွေကဘာကြောင့်သူတို့ရဲ့သတ္တဝါကောင်းကြီးမခံစားရဘူးလို့ဆိုတော့ fashion ဖျားက like နိုင်ခိုင်းတဲ့အရာတွေမလိုက်နာနေလို့ဖြစ်တယ်မလိုက်နာရင်ဘာမှမဖြစ်ပါဘူးလို့သူတို့ပေါ့ပေါ့ဆဆတွေးမိတဲ့အ textwidth ရေအသက်တာကမဆုံးရှုံးသင့်တဲ့အရာတွေဆုံးရှုံးနေရတာဖယားတခင်သူတို့ကိုအဲ့ဒီလိုမျိုးဆုံးရှုံးနေပေါ်ဖြစ်စေချင်တာတော့မဟုတ်ဘူးဖယားကအဆကတည်းကလမ်းပြပြီးသားဘယ်လမ်းကိုလာရင်သင်အောင်မြင်နိုင်မလဲဆိုရဲပြောထားပြီးသားဖြစ်တယ်ဒါပေမဲ့ဒီစာအုပ်ကိုရအောင်လို့တော့မတခါမှမလန်းကြည့်ဘူးဖြစ်တယ်ပြင်းတဲ့အချိန်မှတော့မတခါမှဒီစာအုပ်စီမလာဘူးဒီစာအုပ်ကတို့တွေကြံဖိုးထားတဲ့အရာဖုံအထူးဆုံးစာအုပ်အိမ်မှာကြီးကြီးလိုက်ဒီကျမ်းစာအုပ်ဖြစ်နေတယ် အဲ့ဒီကမဘလို့မသူတို့ရဲ့အသက်တာတွေမှာကောင်းကြည့်မှခံစားရနိုင်ဘုရားကပြဋိညာချက်တွေထားတာဟာလူကိုကောင်းကြည့်ခံစားစေရှင်တော့ဘာလို့လဲဆိုဒီလောကတစ်ခုလုံးရဲ့စနစ်မျိုးဆွဲထားတာဘုရားသခင်ဖြစ်တယ်ဘလို့လို့ရဲ့အလို့ဖြစ်မလဲဘလို့လို့ရဲ့အလို့မဖြစ်ဘူးလေဆိုတာဘုရားသခင်အသိဆုံးပဲဒါပေမဲ့ဒီလောကကိုမဖန်ဆင်းထားတဲ့လူသားကလေကိုကိုကိုအရင်အထင်ကြီးရဲ့ငါတိပါတယ်ကွာငါကြိုက်တာငါလုံးမှာပေါ့ငါငါဆုံးဖြတ်မယ် vale บามาไม่ผิดပါဘူးဆိုပြီးတော့ကို့ကိုဖျားပြောထားတဲ့လမ်းကိုမသိပဲနဲ့ကိုလှုပ်ချင်တဲ့အရာကိုကိုလှုပ်တဲ့အခါမှာဘာဖြစ်လာလဲ။နောက်ဆက်တွဲ तू မလို့ဂျင်းနဲ့ဆိုကြိုတွေကိုပြန်ပြီးရိတ်ရတာဖြစ်တယ်။အဲ့တော့ညီကောင်မတို့အချို့လူတွေအခုချိန်မှာကိုမရိတ်ချင်တာတွေဘာလို့ရိတ်နေရလဲသိလား ငှုတ်ကဘတော့တမကြည့်ကလေးလို့ဖြစ်တယ်။ငါဘာမှလဲ။အဝေးကြီးကိုမစဉ်းစားနဲ့အ धिक မှားတဲ့အရာကတော့နှုတ်ကဘတော့ကိုသူအချိန်မပေးကလေးလို့ဖြစ်တယ်။နှုတ်ကဘတော့ကိုတခါမှစိတ်မဝင်စားခဲ့ဘူး။ဖရာပြောတဲ့အရာတွေအားလုံးကို reject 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 လုပ်ခဲ့တဲ့အတွက်အခုဒုက္ခရောက်နေရတာဖြစ်တယ်။ပြန်လာပါဖရာပြန်သိန်းကိုဒီနေ့နှုတ်ကဘတော့နဲ့သိန်းကိုပြန်စကားပြောနေတယ်။သူရဲ့နှုတ်ကဘတော့ကိုပြန်ကြည့်ပါ။ဘေးအရာကအလုပ်ဖြစ်လေဘလို့လို့ရဲ့အလုပ်မဖြစ်ဘူးလဲဆိုတာကိုဖရာစီမိတ်ဆွေကိုရှင်းလင်းစွာနဲ့ စကားပြောသွားမှာဖြစ်တယ်။အာမင်ဟာလေလုယ။ဒုတိယအနေနဲ့ဒီ talented 16ထဲမှာနှုတ်ခတ်တော်ကဘလိုမျိုးပြောထားလဲ?တုံနှုံထားကလေးဆိုရင်တက်သေးခံတော်မူချက်လို့တုံနှုံထားတယ်။နှုတ်ခတ်တော်ဒီပါဖြစ်လေ။တက်သေးခံတော်မူချက်ဖြစ်တယ်။ပထမအုံးဆုံးအနေနဲ့နှုတ်ခတ်တော်ဒီပြည့်ညတ်ချက်လေးဖြစ်တယ်။ Like ကို Like နိုင်ရမယ်။ဒုတိယအနေနဲ့နှုတ်ခတ်တော်ဒီတက်သေးခံတော်မူချက်ဖြစ်တယ်။တက်သေးခံတော်မူချက်ဆိုရင်အတိပယ်က ဖျားသခင်ရဲ့တက်တေဖျားသခင်ဟာလာမယ့်အနာဂတ်မှာသူလုတ်တော့မယ့်အရာတွေကိုပြိုးပြထားတဲ့အရာအဲ့ဒီပြင်ဖျားသခင်ကအတိတ်မှာသူလုတ်ခဲ့တဲ့တက်တေတွေကိုပြန်ပြီးတော့ပြိုးပြထားတဲ့နေရာဖြစ်ပါတယ်အားလုံးမှာကျမတို့ဒီကျမ်းစာတွေမှာပုံပ꼴တွေအမျိုးမျိုးကိုကျမတို့မြင်တွေ့ရတယ် Abraham, Isaac, Jacob, Moshe, Joshua, Deuteronomy မှာကျမတို့ရဲ့ကျမ်းစာတွေမှာဘာကြောင့်ရေးထားတာလीဆိုတော့ ကျမတို့တတ်သိခံမှုရံအတွက်ဖြစ်တယ်။ဖယားကင်ဟာဘလို့ဖယားဖြစ်လေဆိုတဲ့အကြောင်းတတ်သိခံမှု။ဖယားကင်ဟာဘလို့မျိုးလူသားကိုချက်တလေဆိုတဲ့အကြောင်းတတ်သိခံမှု။လူသားကိုဘလို့တိစိတ်ရှိလေဆိုတဲ့အကြောင်းတတ်သိခံမှု။လူသားကိုဘလို့နမိတ်လက္ခဏာတွေလုတ်ပေးခဲ့လေဆိုတဲ့အကြောင်းတတ်သိခံမှုရံအတွက်ဒီကျန်းစာအုံထဲမှာဖယားကရေးထားတာဖြစ်တယ်။အဲ့တော့ဒီကျန်းစာကိုဆာလစီယာကဘလို့တုံတုံလေးဆိုတော့တတ်သိခံချက်ဖြစ်တယ်။တတ်သိခံချက်ဆိုတာကလေ အမြင်ဘာဖြစ်လို့တက်သေးခံတလေဆိုတော့တကယ်စစ်မှန်လို့ဖြစ်တယ်ဟုတ်လားမဟုတ်ဘူးလားတက်သေးခံကျက် ਨੇ ပုံမြင်လည်းမတူဥမာကျမတို့ဟ ோம் ဆဲတွေမှာဆိုရင်ကျွန်တော်တက်သေးခံချင်ပါတယ်လို့ပြောတာပုံမြင်ထပြောတာမဟုတ် Novel ထပြောတာမဟုတ်ဖြစ်ချင်တဲ့အကြောင်းတွေပြောတာမဟုတ်တက်သေးခံနေဆိုသူမဟုတ်မှာတကယ်ဂျုံဖူးလို့တကယ်ဖြစ်ဖူးလို့ပြောတာ ဒီလိုပဲညနောကဘတော်ရအရာ리가ပုံမြင်မဟုတ်ဘူးဖြစ်တယ်ညနောကဘတော်ရအရာរីဒီတကယ်အဖြစ်ပြက်တယ်ဖယားသခင်တကယ်အလုံးလုတ်ခဲတဲ့အရာរីကိုပေါ်ပြထားတာအဲလိုအရင်တကူပါတယ်ညီကိုမောင်မတော်ဒီအသေးတဲ့အရာរីကသူ့ရဲ့အချိန်မှာတကယ်ဖြစ်ခဲ့တယ်ဆိုရင်ကျမတို့ရဲ့အခုအချိန်မှာလည်းဖြစ်နိုင်သေးတယ်လို့ဖယားသခင်ကဆိုလိုနေခြင်းဖြစ်တယ် အမေဆန္ဒစရသုံးနာရီစကောက်ကျွန်မအရင်သဘောကြရတယ်ကျွန်မယုံကြည်တယ်ဝိညာဉ်တော်ကသူ့ကိုဖော်ပြရတဲ့ဇာတ်ဖြစ်တယ်သက်သေခံမှုချက် testimony ဒီနှုတ်ကပတ်တော်ဟာကျွန်မတို့အတွက်သက်သေခံချက်ဖြစ်တယ်ဖခင်ကကျွန်မတို့ကိုသက်သေခံနေတယ်သူဘလို့အလွတ်လွတ်ခဲ့တယ်အာနေရဲဒူရေကိုသူဘလို့မျိုးချီမြောက်ပြီးအသုံးပြုခဲ့တယ်အာနေရဲအာဗရာဟံကိုသူဟာဘလို့မျိုးလူမျိုးကြီးရဲ့ဖခင်ဖြစ်စေခဲ့တယ် အဲ့ဒီတော့ဂျမားတို့ဖြစ်တယ်ဂျမားကလည်းအားနေပြီပဲဖျားသခင်ကချီးမြောက်ပြီးအုံပြုတ်နိုင်တယ်လို့ပြောနေချင်းဖြစ်တယ်လို့ဂျမားယုံကြည်တယ်အဲ့ဒီပင်ဖျားသခင်က"တူရဲ့လူတွေကို तू ဘယ်လိုမျိုးနော်ပြုလုပ်ပေးခဲ့သလဲ"ဆိုတဲ့အရာတွေကဂျမားတို့အတွက်တတ်သိဖြစ်တယ်အာဗြဟံအိဇာယာကုတ်ယောဟမိုးရှေမိုးရှေအတတ္တာမှာဆိုလို့ရှိရင်လည်းဖျားခင်ကစကားအားလေလို့ဒါပဲပဲဖျားကသူ့ကိုလူ တန်ချီကို unsamboya and the birthday beer အသုံးပြုခဲ့တယ်ဒါတတေကျမတို့လည်းအားနေကြနေရှိပေမဲ့ဖခင်ကကျမတို့ကိုဘိတ်သိလာမယ်ဆိုရင်တေမြတ်မြားသောသူတွေကိုဥဆောင်နေသူလူတွေမြတ်မြားသောလူမြောက်ရလမ်းကိုခေါ်ဆောင်နေသူဖြစ်လာနိုင်တယ်ဆိုတော့တတေဖြစ်တယ်။အာမင်ဖခင်ကဘလို့ဖျားလေးဆိုတဲ့တတေဖခင်အလုတ်လုပ်ခဲ့တဲ့အရာတွေဟာဒီခေတ်ကာလမှာလေလုံနိုင်သေးတယ်ဆိုတော့တတေပဲဖြစ်တယ်။ အဲ့လိုညီကိုမှမလို့။ရေနုတ်ဘတ်တော်ဟာတင်တួតတတိခန့်ချက်ဖြစ်တယ်ဆိုတော့တိပြီးတော့ဒီအထေကဖြစ်ပြက်ခဲတဲ့အရာတွေဟာငါတို့ရဲ့တက်တာတွေမှာလိဖြစ်နိုင်နေ။ငါတို့ရဲ့တက်တာထဲမှာလဲဖရာအလုပ်လုံနိုင်နေလို့ယုံကြည်ဖို့ရန်အတွက်ဖရာသခင်အလိုရှိတာဖြစ်တယ်။အာမင်ဒီကျမ်းစာတွေမှာဖြစ်ခဲ့တဲ့အရာတွေကအားကြဖို့ပဲမဟုတ်။သင်တက်တာတွေမှာဖြစ်ဖို့ရန်အတွက်စွတ်တောင်းဖို့ဖရာသခင်အလိုရှိတယ်။ Hallelujah Hallelujah Amen ကျမကရောလိုမျိုးယုံကြည်ရဲ့အဲ့ဒီပင်ဖယားသခင်လာမယ့်အနာဂတ်မှာသူလုပ်တော့မယ့်အရာတွေကိုလေတသက်တေခံထားတယ်ကြိုတင်ပြီးတော့တသက်တေခံထားတယ်ဘာဖြစ်လို့လဲတည့်ရဲ့ကြိုင်လူတွေသိမယ်ဟာအရင်ကလေးကဖယားသခင်ပြောခဲ့တာပဲလှုပ်ကွက်တော်ရင်းမှာကြီးစက်ဖယားပြောထားတဲ့အကြိုက်အခုဖြစ်လာပြီကြိုတင်တသက်တေခံထားတယ်တသက်တေခံချက်ဖြစ်တယ်ရားရဲချမ်းလာမယ့်အနာဂတ်မှာဖြစ်တော့မယ့်အရာတွေကြိုတင်ပြီးတော့တသက်တေခံထားတယ် လူတွေကအခုကြားမှဟဲ့လားအသေးအံစပြီးတော့ရှာတယ်ဒါပေမဲ့အဖြေကဟိုးအရင်ကတည်းကနှုတ်ကပတ်တော်သေးမှာရှိုးရှင်ရဟန်ကရေးခဲ့ပြီးသားဗျာလေးကျမ်းမှာပါပြီးသားအရာတွေဖြစ်တယ်အဲ့တော့ဒါတွေဟာကြိုတင်ပြီးတော့တတ်သိခံထားတာအဲ့တော့ကျမတို့ဘဝသက်တာတွေမှာတတ်သိခံချက်ဖြစ်တဲ့ ဒီနှုတ်ကပတ်တော်ယုံကြည်ပြီးတော့အဲနှုတ်ကပတ်တော်တွေကပြောထားတဲ့ရားတွေဟာငါတို့ကိုတကယ်ဖြစ်နိုင်တယ်လို့ဖခင်ပြောနေတာဖြစ်တယ်ဆိုတော့ယုံကြည်ဖို့ရန်အတွက်လိုအပ်တာဖြစ်တယ် hallelujah amen amen အဲ့ဒီတို့ကြောက်မလို့နှုတ်ကပတ်တော်ဟာကျွန်တော်ရေဘဝအသက်တာတွေမှာဖြစ်ခင်နှစ်သက်မျက်နှိုးမှုနဲ့တော်လာဖို့ရန်အတွက်တိတ်ကိုပဲအရေးကြီးတယ်ဆိုရရညီကိုမောင်မတွေပြင်လေပြီးတော့သတိပြေးနေတယ်ကျွန်မဒီရားတွေကိုဖတ်ရင်းနဲ့ ကျမအထဲမှာအယမ်းမဲစင်ခုံမှုဖြစ်တယ်ဖရဲတခင်ဒီဆာလန်ဆီယာလိုမျိုးနှုတ်ကပတ်တော်သူချစ်တူးကျမဖြစ်ချင်တယ်မိ쇠ဆာလန်ဆီယာကလေနှုတ်ကပတ်တော်ဘလောက်တီသူချစ်တလေဆိုရင်ဒီဆာလန်တေဆက်ကိုတပတ်တမြင်လေးမယ်သူဘလောက်တီချစ်တလေဆိုရင်သူနှုတ်ကပတ်တော်စီစင်ရဒလို့ပဲလို့ကျန်းစာလေးမှာတုံနှုံးထားတယ် နခုဘလိုရရတယ်ဥ္စါစည်းစိမ်ကိုရသလိုပဲလို့လားတူကတော့ຕົုံနှုံတာအငွေဆက်လေးမှာခက်သိန်းသောစည်းစိမ်ဥ္စါကိုရတဲ့ကဲတော့တက်တိခန်းတို့မြာလန်းလိုက်ဝမ်းမြောက်ပါ၏တူဘလောက်တော့ချစ်တယ်ကျမတို့မြင်ရကျမတို့ကပတ်စံမေရှာကြင်တာဒါပေမဲ့ဆာလင်စရာတော့နှုတ်ကိုဘတ်တော့ကစည်းစိမ်နဲ့အလုံးရသလိုပဲအဲ့ဒီပြင်တူနော်ငွေဆက်6မှာဆိုပြောတယ် နုကဘတောလမ်းကိုမမတ်ပဲမနေနိုင်ပါနဲ့နုကဘတောကိုသူမမတ်ထားပဲနဲ့မနေနိုင်ဘူးတဲ့ကျမတို့နဲ့ပြောပြန်တော့ကျမတို့ကြာတစ်ခုမှမမတ်မိဘူးတဲ့ဆလင်စီယာရောပြောတယ်ဗောင်းလေဟာကမမတ်ထားပဲနဲ့မနေနိုင်ဘူးဘာဖြစ်လို့လဲဆိုတော့ဒီနုကဘတောသိတ်ကောင်းလို့ဒီနုကဘတောကသိတ်ကိုတန်ဖို့ရှိလို့ခုနနုကဘရနာထောင်းလေဘယ်နည်းက लाइव မှတ်တယ် မှတ်တလေလူတွေဘုရားအထုကောင်းခြင်းပြပါစေ။ဘာဖြစ်လို့လဲဆိုတော့တကယ်တကေပဲနှုတ်ခဘတ်တော်ကမှတ်ထားဖို့ရန်ထိုက်တန်တယ်လို့သမြင်နေလို့ဖြစ်တယ်။โอเคဒီမှာလည်းနင်းလေးတော့ကြည်ရ။ဆလန်စီယာကဘလောက်ထိနှုတ်ခဘတ်တော်ကိုမျက်နှိုးလေ။ငါကဘယ်လိုနှလုံးသားရှိသလားကိုယ့်ကိုယ်ကိုဆန်ဆစ်ကြည်ရ။အာမင်။အဲ့လိုဆလန်စီယာကပြောလို့လဲဆိုအင်္ဂေတရားသုံးပါနှုတ်ခဘတ်တော်ကကြားရီတစ်ချို့တွေ။အင်္ဂေတရားသုံးပါ။နှုတ်ခဘတ်တော်ကကျွန်တော်ရဲ့အားကောင်းမှာ ชูเรปยาเยเกดอปยาเยแทตตาล้วยชูเรญนกบัตโกชูเรโลเตียนเนล่ะดามอนุกกบัตโตกะปิ๋นเสียกาวไลดาลอเตียนเนล่ะเตียนบะลอทิญะโนเลซวยาญินตวยย่าดาผิดเตเอไอปิ๋นบาเปียวเลซวยตัตเตกะนอมมุเจดี้อะจะโนຫນະလုံးชွิ่นแลญย่าผิดเตอັງเอ131ຫນະလုံးດາຊွิ่นแลญຊຍາเตียนນີ້ຈະມີໂຊປິ່ອງຊွิ่นຊຍາ ตุตุ๊อะง้วมเหมี่ยวชิงเอริเปียนอางเอ236มาตุตุ๊อะอั้นโอบวยาဖြစ်တယ်နှုတ်ကိုဘတ်တော်ကตุตุ๊อะอั้นโอบวยาပျော်ရွှင်စရာอั้นโอบวยาเซอร์ไพรส์ตุตุ๊อะอั้นโอရရတယ်ဒီนี่တင်ဘာဘာရင်เนอั้นอ้อနေလေမွေးนี่หลบပြေးတော့อั้นอ้อราล่ะဒါแมะအဲ့လောက်ပဲမဟုတ်သေးနှုတ်ကိုဘတ်တော်ကသူ့ကိုနေ့တိုင်းမှာอั้นโอစီဝါ ติโลอะน็อกกบတ်တော်ဟိုတကယ်ချစ်တဲ့လူအဲ့ဒီအပြင်အငွေတရား62နှစ်မှာလက်ရဥ္စာလိုပဲဖြစ်တယ်တဲ့န็อกกบတ်တော်သူ့အတွက်လက်ရဥ္စာလက်ထဲမှာရထားတဲ့ပိုင်းဆိုင်မှုတစ်ခုလိုပဲအယဉ်စိတ်ချရတယ်န็อกกบတ်ရိုရထားတာသူဆုံးတစ်ခုကိုပိုင်းဆိုင်ထားရတယ်လိုပဲသူတကယ်ယုံကြည်ရခံစားရတယ်အဲ့ဒီအပြင်အငွေ128မှာအားလုံးလည်းတည်ရွှေစင်แทမက ตาล้วยหนึดตะติชวยทะปูปิ๊ดตําโบทะเลยไอ้นี่เพียงติอะเง92มาชวยงวยอะทองตองทะตาล้วยจโนหน่ายก้าวบาอีชวยรีงวยรีทะปูปิ๊ดก็อนีอะเง62มาหนุกบะตอกูถ่อล้วยกงหนอกูชิมมึ้งจิงอะญาตะกองอะเช็งไหนจโนพะดะบาอี နုတ်ကဘတော့ဒီမြတ်လို့လေးဆိုရင်ညတကောင်မှာထပြီးတော့နုတ်ကဘတော့ကိုဖတ်တယ်ကျေးဇူးတော့ကိုချီးမွမ်းတယ်။ဘယ်နည်းကညတကောင်မှာစံစာဖတ်လဲ။မညတကောင်မှာသင်ဘာလုပ်လဲ။အိတ်တယ်လို့မပြောပါနဲ့မအိတ်ခေုံပြောတာနော်။မအိတ်ခေုံဘာလုပ်လဲ။ဒါမို့ရင်စာလင်စရာသူအဲ့ရနိုးတဲ့အချိန်မှောင်းသူဘာလုပ်လဲ။ဒီအဲ့ရနိုးရင်ဘာလုပ်လဲ။ပြန်အိတ်တယ်ဟုတ်လား။တည်ရင်နိုးတော့အကြံပေါ်ပိုတဲ့အကြံပြန်အိတ်ရ ဟုတ်လားကျမတို့ကတော့တော်တော်များများကတရေနှိုးရင်တော့ပြန်အိတ်ဖို့ပဲစိုးစားပြီးအိတ်ကြဟုတ်လားအမေစာလန်ဆရာဘာလုပ်လဲညကကောင်ချိန်မှာချမ်းသာထဖက်တယ်ဝိုး hallelujah အမေဟိုနော်အဲ့ဒီပြေခုနကတော့လေကျမတို့ဖက်တယ်စာလန်ခန့်ညစ်တယ်အနိုင်နဲ့မှာနေညမပြတ်ဆင်ချင်အောင်နေတယ် day and night every time he is meditating စင်ချင်းအောင်မိနေလေအဲ့တော့သူ့ရဲ့နှုတ်ခဘတောအပေါ်မှာမျက်နှာမှုဟာအဩစရာကောင်းလောက်အောင်ရှိရာဖြစ်ပါတယ်အဲ့တော့ညီကိုမောင်နှမတို့ဒီမှာဒီရာဘာကြောင့်ဒီနေ့မှပြပြနေလဲဆိုတော့ညီကိုမောင်နှမတို့နှုတ်ခဘတောချစ်စေခြင်းလေနှုတ်ခဘတောဟာဒီလိုချစ်စရာကောင်းတဲ့အရာဖြစ်တယ်ဆိုတော့အားလုံးကိုတိစေခြင်း ညတော့ပဲတော့ဘယ်လိုတီးချလဲ။ပုံစံရ गाय လုံးလား။ငားစံရ गाय လုံးလား။ဒါပေမဲ့ဒီမော်တော့အဲ့ဒီနှုတ်ဘက်တော့ဘရဲနိုးတဲ့အရာကြီးမြင့်တယ်ရအောင်။အခုလိုကာလာမျိုးမှာအနာကဘာမှမသေးချားတဲ့ခြေ။ခုလိုကာလာမျိုးမှာဘယ်သူကအကူကြီးတောင်းလို့တောင်းရမလဲ။ဘယ်သူမှကိုယ့်ကိုကုညီပေးနိုင်တဲ့သူမရှိဘူး။ဒါပေမဲ့နှုတ်ဘက်တော့ကတဲ့ကိုကုညီပေးနိုင်တယ်။ နှုတ်ခမ်းရောကတဲအူပိနိုင်တယ်နှုတ်ခမ်းတင်ထဲမှာဖန်တီးပေးနိုင်တယ်နှုတ်ခမ်းရောအင့်ကိုလမ်းပြပေးနိုင်တယ်နှုတ်ခမ်းရောအင့်တန့်ရှင်းပေးနိုင်တယ်အစ်ဒီနှုတ်ခမ်းတို့စီကျမတို့လေ့ရအောင်ဒီဆာလန့်စီရလိုမျိုးချစ်တဲ့နှုတ်ခမ်းတို့ချစ်တဲ့တို့အများကြီးပေါ်လာဖို့ဖျားပြင်းတကယ်ပဲအလိုရှိတယ်လို့ကျမအထေမှာအထူးပဲခံစားရတယ်တို့ဂလူတင်ခရင်မ်ဖြစ်တယ်ဒါပေမဲ့နှုတ်ခမ်းတို့ကိုချစ်တဲ့အရာတွေအားနေသေးတယ်ဆိုရင် ဒီနေ့မှာပြည့်လေးအသက်ဆက်ကြရအောင်ကျမလေးအာမင်အဲ့တော့ငုကမတကိုကျွန်တော်တို့ကဘလို့ပို့ပြီးတော့ချစ်လာနိုင်မလဲကျွန်မပြောမယ်သင်ဘဝမှာသုံးတကုတ်ကိုဆွဲလန်းကျင်တယ်ဆိုရင်နိလန်ပေးမယ်မကတ်ဘူးမလာရမလဲဆိုရင်သုံးတကုတ်ကိုဆွဲလန်းကျင်တယ်ဆိုအဲ့ဒီအရောင်မြန်းများလုံးကြာကြာလုံးအဲ့ဒါကိုသင်တင်ချဘောက်ဆွဲလန်းလာလိုက်ကျွန်မအရင်တော့ coffee မကြိုက်တော့ coffee อยู่จมาร์ดกะดาลิเปตอดยาเอ๊ะเอชเน่เฉยမျိုးတွေအလုံးလို့ဖို့လို့တယ်ဆိုပြီးတော့ကျွန်မတောက်ဒါပေမဲ့ကျွန်မကာလာဒခုရောက်တယ်အလုပ်ကိုဇက်တိုက်လို့ရအရိခါမှာကျွန်တော်အာ coffee ရဲ့အကူ नी လို့တယ်ဆိုပြီးတော့ coffee ကိုနေတိုင်းညတိုင်းတောက်မိတယ်အခါဘာဖြစ်လာလဲဆိုတော့ coffee ကိုအရန်ចាយသွားတယ်ညတိုင်း coffee တောက်တဲ့သူဖြစ်လာမနေ့တိုင်း coffee တောက်မှကျွန်မခြေနဲ့တလူဖြစ်လာဘာဖြစ်လဲဆွဲလမ်းတော့ဘာလို့ဆွဲလမ်းလဲနေတိုင်းကြာကြာ ຕົ acá, vida, ້ມຢູ່ແດ່ເອົຕົວຈາດິລູເບເຕຍຍົກຊິວໂອເລຫນໃດຈີຈີຕິມາຈີຫາຍບໍ່ຫນໃດໂນຄິດລະເລຕິມວນຊື່ຕົກໂອຫນໃດຕົ້ມຈີມາຈາໄລບໍ່ຕົ້ມຢາຍບໍ່ຫນໃດຄິດລະຕິລູເບຈມໍຫນົກກະບັດໂຕໂອເລຫນໃດພັດຈີຫນໃດມາອ່ໄຊມ້ຍໆໄປປີ້ໂອສິນຈິນຈີມາອ່ໄຊຕິມປີ້ລີປີ້ລີລີອັນອີ່ຫຍາບໍ່ເດຫ້າຊ ્વ ້ແລ່ນລະລີຄິດລະອະສາຊົ່ງຫນາເລດິລູ အသာရ <calm> so, ှောင်းနေတဲ့အခါမှာလူတွေကပြောတယ်ဟာအကြိုက်အစားရှောင်းတာရှောင်းနိုင်လားအကြကြရှောင်းရင်ရှောင်းနိုင်တယ်ခဏပဲရှောင်းတဲ့လူတွေကမရှောင်းနိုင်ဘူးဘယ်လိုလဲဆိုခဏပဲရှောင်းတော့တိတ်ပြီးတော့အစားရှောင်းနေအကျင့်မရဗိုက်ကအကျင့်မရဒါပေမဲ့ရက်ရှည်ရှောင်းတဲ့အခါမှာလေ तू ကကြာကြာရှောင်းတာဖြစ်တဲ့အတွက်ကြောင့်အဆင်ပြေသွားပြီးအသားကျသွားအဲ့ဒီအရာကသူတို့တော် normal ဖြစ်သွားအဆင်ပြေလေကြာကြာအစားရှောင်းဒီလိုပဲနှုတ်ကုန်တော့ကုန်တဲ့ပထမပိုင်းအခါမှာလေတကယ်တန်းခဏလေးပဲတော့ အလေးအကျမလုပ်နဲ့ရေရှည်အလေးအကျလုပ်ကြည့်ပါသင်များများအဲ့ဒီအရာကိုစားလေလေအဲ့ဒီအရာကိုသင်ဟာပိုကြိုက်လေလေဖြစ်တယ်ဥပမာသင်ဟာသမင်းကိုစားတာကြာလာတဲ့ခါမှာအခုဆိုရင်သင်သမင်းစားက20%ရှိရဖြစ်ဖြစ်မယ်အဲ့ဒါသင်အကြိုက်ဆုံးဝင်းဖြစ်တယ်အဲ့ဒီအရာကိုသင်မစားရရင်မနေနိုင်ဘူးဖြစ်လာ တဲ့အသွေးအသားကတောင်းတရထမင်းကိုခေါဆွဲပဲစားနေနေဟလာမုတ်ပဲစားနေနေဆိုတဲ့ခန္ဓာကိုယ်ကမနေနိုင်ဘူး။ဒါပေမဲ့ကျမရဲ့မိစွေတွေလေးအသီးပဲစားတယ်။ तू ကအဲ့တူကအသီးပဲစားပြီးတော့နေနိုင်နေဘာဘလို့လဲ။ तू ကအဲ့ဒီအရာတစ်ခုတွေပဲစားတုံးနေအခါမှာအဲ့ဒါကိုပဲ तू ဆွဲလန်းနေ။သူရဲ့ကိုယ်ခန္ဓာကအဲ့ဒါပဲလိုအပ်တော့တယ်။ဒီနှုတ်ကပတ်တော့ဘူးလေတကအမြဲတမ်းစားတုံးနေဆိုရင်တဲ့အလိုအဆုံဒီနှုတ်ကပတ်တော့ပဲဖြစ်လာတော့မယ်။ကျန်တာမလိုတော့။ကျန်တဲ့အရာတွေကတဲ့အေးမကြီးတော့။အဲ့တော့ တင်ပါ့ဥဆွဲလန့်ချနေ။ဒါနှုတ်ခဘတော့မြန်းများစားရင်ဒီနှုတ်ခဘတော့ကိုမြန်းများဆွဲလန့်ပါလိမ့်မယ်။နှုတ်ခဘတော့တခါမှမစားဖိနေတော့ကျွန်တော်ကျမဘလို့ဆွဲလန့်လို့ရမလဲ။ဒီကူမမတို့အဲ့ဒါလုံးယူလို့မရအောင်။ကြာကြာကိုယ့်ရဲ့အသက်တာထဲမှာ training ပေးဖို့လိုတယ်။နေရာပေးဖို့ရတော်လို့အပ်တယ်။အာမင်။အဲ့တော့ကျွန်မတို့မိရက်တွေမှာကောင်းဆုံးအချိန်ကိုနှုတ်ခဘတော်ကိုပေးပြီးတော့သုံးပြုရအောင်။အာမင်။ short term problem solve normashi khana da twa ma belo myo phet ang lo lo ya mlei so ar mya chumaru a chain pay po lo de yet pay po ya twa lo de amen aei pyin chumaru belo pon san le niya pay ya mlei noku pat to silence ya di silence 39 ma pyo de a dai me noku pat to sin chin au me ya mlei noku pat to chumaru di phet de chain shi de lo twa la lo sha ni yin ne le sin chin ya mlei amen aei pyin tu pyo de lo be တင်ရတော့ဖြစ်တဲ့အတွက်လိုက်ရှောက်ရမယ်နှုတ်ကပတော့ကစာအုပ်ကိုဖတ်တဲ့အချိန်ရှိတယ်လို့အဲဒီနှုတ်ကပတော့တိုင်းလက်တွေးထုတ်တဲ့အချိန်လည်းရှိရမယ်နှုတ်ကပတော့ကချစ်ပါလို့ပြောရင်လူတွေချစ်ရမယ်နှုတ်ကပတော့ကခွင့်လွှတ်ပါလို့ပြောရင်လူတွေခွင့်လွှတ်ရမယ်နှုတ်ကပတော့ကပြောတယ်ငြင်းသက်ခြင်းနဲ့နေပါဆိုငြင်းသက်ခြင်းနဲ့နေရမယ်နှုတ်ကပတော့ကစုံစမ်းပါလို့ပြောတဲ့အတွက်နှုတ်ကပတော့တိုင်းစုံစမ်းရမယ်နှုတ်ကပတော့ကအကောင့်ဆုံးလို့ပါပါမစိုးလို့ရင်ဆိုအကောင့်ဆုံးလို့ရမယ်အဲ့ဒါကဘာလဲသင်ကနှုတ်ကပတော့တိုင်းအတတ်ရှင်းနေတာဟာလေလုယာ နုကဘတ်တော်နဲ့အချင်းယူပါလို့ပြောတဲ့အခါကျဲစားဖိုက်တင်ဖတ်တာကောင်းလေဖတ်ရမယ်ဒါပေမဲ့အဲ့ဒီမှာပဲမရက်သွားဘူးနုကဘတ်တော်ကိုစင်ချမဲတွွာလာလှရှနေတဲ့အချိန်မှာနုကဘတ်တော်ကိုအငြင်းတွေးမယ်ဟိုကြောင့်ဒီကြောင့်မတွေးဘူးဟိုရုပ်ရှင်မင်းသားဒီရုပ်ရှင်မင်းသားကြောင့်မတွေးဘူးဟုတ်လားအလုတ်ကိစ္စအကြောင်းနဲ့ချိန်လုံးတွေးနေတာမဟုတ်ဘူးအလုတ်ကိစ္စစဉ်းစားဖို့လို့ဝင်မဲ့ချိန်လုံးတာပဲစဉ်းစားတာမဖြစ်ရဘူးဟုတ်လားအဲ့တော့ညီမတို့နုကဘတ်တော်ကိုစင်ချရမယ် ဒီအပြနှုတ်ခဘတော်အတိုင်းလက်တွဲအသက်ရှင်ရမယ်။သွားလာလှုပ်ရှားမှုတွေအသေးသေးမှနှုတ်ခဘတော်အတိုင်းလက်တွဲထဲတွင်းပြီးတော့အလုပ်လုပ်မယ်။ဖြောင်းမဆွနဲ့စီးပွားလုပ်မယ်။ဟုတ်လား။ဒီနေ့လူတွေကအကောင်းဆုံးဆက်ဆက်မယ်။လူတွေတန်မိုးထားပြီးတော့ဆက်ဆက်မယ်။ဒါဟာဘာလဲလဲနှုတ်ခဘတော်တိုင်းအသက်ရှင်နေခြင်းဖြစ်တယ်။အမေရေပြနှုတ်ခဘတော်ဘာလို့ရမလဲ။ဂလာဒီခင်ကြီးချောင်းအငယ်6မှာပြောတယ်။နှုတ်ခဘတော်ကိုတွန်တန်တိုင်းနေဒူရေကိုဝေမျှပေးရမယ်။နှုတ်ခဘတော်ကိုဝေမျှရမယ်။ ပြောပြရမယ်တငေချင်းနဲ့တွေ့တဲ့အခါနှုတ်ခဘတော်ကဒီနေ့ငါတို့လိုပြောတယ်ငါအယံကောင်းကြီးရတယ်မစ်မေးတင်ကိုလေးဒါလေးဝေနှှားချင်တယ်ပြောပြရမယ်နှုတ်ဘတော်ကိုပြောထုတ်ရမယ်ဟာလေလုယားဒါပေမဲ့ပြောမှုဆိုရင်လူတွေကနှုတ်ခဘတော်မသိနိုင်ဘူးဖခင်ရဲ့အလိုတော်ကပါလေညီကြီးတစ်ခုလုံးကဖခင်ရဲ့နှုတ်ခဘတော်ကိုပြည်ပို့ရတော့ဖြစ်တယ် အာမင်အဲ့တော့လူတိုင်းသမာတရားကိုသိရဲကဲတင်ခြင်းတော့ရောက်ချင်းကဖခင်ကြီးအလိုတော်ရှိတော်မူ၏သမာတရားကိုသိဖို့ရန်အတွက်ဘုရားအလိုရှိရဲ့အဲ့တော့ကျမတို့ဟာပြောပြရမယ်အာမင်အဲ့တော့နှုတ်ကပတ်တော်ဒီကျမတို့ရဲ့အသက်တာထဲမှာ central ဖြစ်ဖို့လိုတယ် relationship ရှိဖို့လိုတယ်မျက်နှိုးဖို့ရန်အတွက်လိုတယ်ကျမတို့နှုတ်ကပတ်တော်ထဲကနေလာတဲ့အရာတွေကျမတို့သက်တာထဲမှာပိုင်းဆိုင်ရရှိဖို့ရန်အတွက်လိုတယ်အဲ့ဒီတော့စင်ခြင်းမှာလက်တွေ့အသက်ရှင်မှာအမြဲတမ်းဖတ်ရှုပါ นอลเปลี่ยนเลยพี่รู้หลูတွေကိုဝေမျှပါ ဒီတည့်တဲ့တောင်းနှုတ်ဘတ်တော်အပေါ်မှာတိဆောက်တဲ့အတ္တတာဖြစ်ပါစေလို့အရောက်ချင်းစီတိုင်းကိုကျွန်မအထူးပဲဆူတောင်းပေးတယ်။ကျွန်မလည်းအတူတူဆက်ကပ်ရအောင်အားလုံး။အမေ။ရှိတဲ့ညမှာလည်းကိုမြောင်ထားပါ။ကျွန်မလည်းအတူဆူတောင်းရအောင်။ဒီနေ့ဖခင်တို့အသက်ရှင်တဲ့နှုတ်ဘတ်တော်ဟာတည့်ရဲ့အပေါ်မှာတက်ရောက်လာပြီးတည့်ရဲ့အတ္တတာအแทးမှာတကယ်ချစ်တဲ့နှလုံးသားနဲ့နှုတ်ဘတ်တော်ကိုတည်းအမြဲတမ်းတုံပြဲနေသူတယောက်ဖြစ်ဖို့ညီကမမတို့ဒီမစ်ရှင်ကတော့ life long mission ဖြစ်တယ်။ဘဝတစ်ခုလုံးသင်သွာရမယ်အတ္တတာဖြစ်တယ်။ gini tayet da be tin sakat lu mi ya bwa atata ta khu long ma chono jama nokobat do ko chit de du phit chin nei ko daw nokobat do ko chono jama bwa atata the ma niya pi chin nei a myei the ma nokobat do ko chit pi twa la de tu nokobat do phat shu de tu nokobat do sin chin de tu nokobat do na atat shin de do nokobat do wing up hope yo re phit chin ma အစ်တတပန်ဆက်ကပ်ရအောင်အကယ်လို့တဲ့ချွတ်ချွတ်မြေတာတွေညောနေနေတယ်နှုတ်ခဘတော့ဘောမတဲ့အလေးနဲ့ထားတဲ့ယာရီညောနေနေဆိုဒီဒီအစ်တပြယ်လေပြီးတော့ဆက်ကပ်ပါကျမနဲ့သူကဆိုတာရအဖခရတ်က इतने सू တာပါရေမဒီမှာချိချွနေကြညီကောင်မတို့တယောက်ချင်းစီတိုင်းအပေါ့ပါအိုးဖခရတ်ကေတိုးတော့လွမြောက်ချင်းပြီးတော့ဘောဖခရတ်ကေသူတို့ရဲ့အသက်သာသေပါအိုးတကယ်ပဲနှုတ်ခဘတော်ရဲ့ပသာဝိတ္တာယူတန်ဘိုးထားတတ်တဲ့ဒူတွေဖြစ်လာစီ အဲ့ဒီဖျားကင်နှုတ်ခဘတောကိုချက်တော့သူတွေဖြစ်လာစီပါဆာလန်စီယာလိုပဲကိုရောသမီးရဲ့အသက်တာတွေဟာနှုတ်ခဘတောကိုတိုးရချက်လာနိုင်မို့ရန်တော့စက်ကပါရီအဖာဒီနှုတ်ခဘတောထဲကဆာလန်စီယာနှုတ်ခဘတောကိုချက်တဲ့လိုမျိုးသမီးရဲ့နှလုံးသားကိုလေကိုရောပြုတ်ပြင်းမိပါပိုးရချက်လာစီပါလောကအရာတွေထဲပိုးပြီးကိုရောနှုတ်ခဘတောကိုဆွဲလာတဲ့နှလုံးသားကိုဖေးပါမြေကြောင့်သမီးဆူတောင်းပါ โอ้ dinner เวลาไกลไล่ได้ขามาตําโพชี้ได้อาตก็ก่ายんโลไปพัดได้ขามาอลูมิเนียมโชเม็งเนี่ยอาอลูมิเนียมตําโพជីบิตะโกជីดอร์นกบัตออปเชเต้ဆိုတဲ့အရာကိုသိရှိနားလေတော့သူတွေဖြစ်စေပါနกบัตတော့ဟောပျောင်းချက်တေကိုหน้าทาวเนี่ยအခါပါလဲပဲโอ้ဖျက်ခင်တုံလုံစွာเนี่ยหน้าทาวတက်တက်နှလုံးသားတွေပေးတော့ပါโอ้သမီးสุดท้องมาလေโอ้เป็ดတဲ့နှလုံးသားတွေဖေပေးပါသမီးတို့အသေးက ကိုယ်ရဲ့အလိုရောကိုမသိတဲ့နှလုံးသားတွေဖေပြီးပါတကယ်ပဲဖျားရင်တော့ဘယ်လိုဖတ်တဲ့အခါခရီးကိုယ်တိုင်စကားပြောနေတဲ့ကေသို့ဟိုအတ္တတာအသေးပါခင်ကျူတက်တဲ့သူတွေဖြစ်ပါမြေကြောင့်သူစွတ်တော့မယ်၃နှလုံးသားမင်းနှလုံးစီပါ သေစတော့ဝိညာဉ်တော်ဒီကေပဲကိုရောကိုချက်တိတ်စေတဲ့လောင်စေပါနှုတ်ကပတ်တော်ကိုချက်တိတ်စေတဲ့လောင်သွားစေပါဒီနေရာစာပြိနှုတ်ကပတ်တော်ကိုပုံပြီတော့အ chain ပေးတော်သူတွေဖြစ်စီပါတကယ်နှလုံးသားကိုပေးတော်သူတွေဖြစ်စီပါတည့်ရမှာဆာလန့်စီရလို့ပဲနှုတ်ကပတ်တော်ကိုချက်တော်သူတွေအနေနဲ့ကိုရောအတိမပြည့်တဲ့ပုပ်ကိုထစ်လာပါမြေကြောင့်တမိဆက်ကအနဲ့ဆုတောင်းပါလေယေရှုဘုရားနာမ၌ကောင်းချီးပေးလေဆုတောင်းပါပါ Amen.